ကုသိုလ်ကံစေရဏတတ္တာပညာဝိရိယဆွမ်းအားတို့ကြောင့်မိမိတို့လူရှိရာတောင်းတကြံစည်ရမြန်လို့အပ်သောမောမနာမတိမြင့်လျာဖြစ်သောနိဗ္ဗာန်တို့၎င်းဒုက္ခကတိချုပ်ပြညီဝေချက်သိညာဖြစ်သောနိဗ္ဗာန်တို့၎င်း1500ကိလေသာဘုဒ္ဓအတောင်တတ်တို့ဤငြိမ်းရာသိညာဖြစ်သောမဖို့နိဗ္ဗာန်တရားတို့တရားများကိုဤဘဝဤခန္ဓာဤသာရတွင်မှပင်နေသိမြန်သောသိညာတို့ဖြင့်ရလွယ်ရောက်လွယ်မြမောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ
ကိစ္စညာကြပြန်တော့ရုပ်ရည်များကိုကိုကျင့်ရတဲ့အလုပ်ကိုယ်တိုင်ကျင့်ရတဲ့အလုပ်ကကိစ္စညာကိစ္စညာကိုယ်တိုင်ကျင့်လို့သိတတ်သည်ယုတ်ကိုသိလာတဲ့နံကိုသိလာတဲ့ယုံနာဓမ္မသင်္ခါရတရားတို့ဘောမထိုးတွင်ဉာဏ်ဖြင့်သိလာတယ်အဲ့တလို့ထိုးထိုးထိုးနဲ့သိလာတဲ့အသည့်ကိုကိုယ်တိုင်ကျင့်လို့သိတဲ့အသည့်ကိုကိစ္စညာလို့ခေါ်တယ်ကတ္တညာဆိုတာကသိရင်သိရင်နဲ့ဒီသိရင်ကျင့်သိရင်ကျင့်လိုက်သိလိုက်သိလိုက်ကျင့်လိုက်နဲ့နေပြီးတော့ဒီညာဟာဟိုမစ္စိဖို့စိတ်စီလို့ဖြစ်ရကိုင်းပြီးမျက်မှောက်ပြုသွားတဲ့သဘောကိုကတ္တညာညာဘယ်နဲ့ဆင်းရှိတယ်30သစ္စာတရားတွေကိုနားလည်အောင်ဟောပြရတဲ့သဘောသစ္စာဘောအောင်ယုံနာဓမ္မသင်္ခါရတရားတို့ပေါ်မှာထိုးထိုးထွန်းထွန်းလေးသိအောင်ညွှန်ပြရတဲ့သဘောတွေကံငါဘာကဘယ်လိုယုံနာဘာကဘယ်လိုအဲ့ဒါလို့မပေါ်မှန်ကြီးလေးတွေကိုအဘောညာပြတဲ့အလုပ်ကိုဒါသစ္စာညာအလုပ်တဲ့သစ္စာညာကဆရာတောင်းကိစ္စညာကယောဂီညာရဲ့တောင်းကတ္တညာကဓမ္မတောင်းယောဂီညာသုံးဆင့်တဲ့မှာသစ္စာညာရဲ့ကိစ္စညာရဲ့ကတ္တညာရဲ့ဒီညာသုံးဆင့်ကိုဘယ်လိုသမာဓိရှိ၅မျိုးနဲ့လမ်းပြီးတော့တွဲဆမ်သမာဓိရှိ၅မျိုးထဲမှာဉာဏ်ပတ်တဲ့ကမ္မသရသမာဓိကမ္မတက္ကတသမာဓိကံနဲ့အကျိုးပေးကိုပိုင်ပိုင်နိုင်တဲ့တိတဲ့ဉာဏ်ကိုကမ္မတက္ကတသမာဓိဉာဏ်လို့ခေါ်တယ်ပြီးတော့ဇန်လိုင်းကိုရောက်အောင်ကျင့်ပြီးတော့ဉာဏ်ပိရောက်ချောင်းဆိုပြီးတမထပါဝနာကိုကျင့်တဲ့အချိန်ကျတော့ဇာနာတမဒိဋ္ဌိမှတ်တာနော်နံပါတ်1ကကာမတရတမဒိဋ္ဌိကိုစကားနဲ့ကိုပြောမယ်ဆိုရင်ကံနဲ့အကျိုးပေးကိုပိုင်ပိုင်နိုင်နိုင်ပြီးတဲ့အလို့အဘုဒ္ဓဘာသာမြန်ရဲ့အရှိခံညာလေးကမ္မတရတမာတိဉာဏ်ကုသိုလ်ကံကံဒီကုသိုလ်ကံဒီကုသိုလ်ကျိုးပေးအကုသိုလ်ကံအကုသိုလ်ကျိုးပေးတယ်လို့ကံနဲ့ကျိုးပေးဒီဘောမှာကြာကြာနာနာခကနာနာနားလည်းသဘောပေါက်တယ်ညာဘုရားဘာသာညာရဲ့ဘင်းတော့ဘုရားရဲ့အဆုံးမှာကကမ္မဝါဒကိုဘုရားဝါဒဒဝါဒဒီဘာဝါဒလဲကမ္မဝါဒကိုပြုရင်ကိုခါကိုပြုကိုစားကောင်းအောင်လဲကိုပဲမကောင်းအောင်လဲကိုပဲဘသူနဲ့မှကိုကိုကောင်းအောင်ဘသူမှလာပြီးမစီမံနဲ့မစီမံပေးနဲ့နော်ဒုက္ခငြိမ်းဖို့အတွက်ကိုမြေဒီပုဂ္ဂိုလ်တယောက်မှစီမံပေးလို့မရဘူးကိုကိုဝါရဲ့အကောင်းဆုံးဖြစ်အောင်လဲကိုသာပဒါနာအဆိုးဆုံးအဆိုးဆုံးဖြစ်အောင်လဲကိုသာပဒါနာနော်ဒါကြောင့်အကောင်းဆုံးဖြစ်အောင်ကိုကိုကိုအမြဲတမ်းစီမံရမယ်အလုပ်လဲကိုပဲဒီနေ့ကံမာရီတဏ္ဍာရမစိတ်ကိုပြုပြင်ကြတယ်စိတ်မှာကိုယ်တို့စိတ်တို့ဖြင့်တွေးချီကုန်ကြအသည်သည်မိမိတို့ပစ္စည်းဥစ္စာကိုရအောင်ရှာကြရှာဖွေလို့ရတဲ့ပစ္စည်းဥစ္စာလေးတွေကိုမိမိတို့သာသနာအကျိုးပြုလုပ်ငန်းဆောင်ရွက်တော်မူနေတဲ့အရှင်မြတ်တို့ပရိယတ်တိသာသနာပြုနေတဲ့ပုဂ္ဂိုလ်တွေပရိပတ်တိသာသနာပြုနေတဲ့ပုဂ္ဂိုလ်ပရိယပฏิပတ်အကျိုးအလုံးကဆောင်ရွက်တော်မူနေတဲ့သံဃာတော်အရှင်မြတ်တွေကိုပူဇော်ဖြစ်တယ်။ဒါဗာရဏသီတတိကဘုရားကို၆တဲ့စကလုံးလေးပေါ့။တတိတော်ဘုရားကိုလည်းပူဇော်ရပါပြီ။သံဃာကိုလည်းပူဇော်ရပါပြီ။တရားကိုဘယ်လိုပူဇော်ရမှာပါလဲဗျာ။အဲ့ဒါလို့မေးတော့ဘုရားရှင်ကအေးလားတတိကြီးတဲ့တရားကိုပူဇော်လို့ကတရားကိုဆောင်ထားတဲ့ပုဂ္ဂိုလ်ကိုပူဇော်လို့ရှိတရားကိုပူဇော်တာပေါ့တရားကျင့်တဲ့ပရိယတ်တိဆောင်ထားတဲ့ပုဂ္ဂိုလ်ပฏิပတ်တိကျင့်နေတဲ့ပုဂ္ဂိုလ်
လောဘဒေါသမောဟတရားတွေငြိမ့်တဲ့အကျင့်တွေကိုသီလကျင့်နေသမာဓိကျင့်နေပညာကျင့်နေပရိယတ်တွေကိုအရှိပြုပြီးတော့ပရိယတ်ဒီစာပေကျမ်းဂန်တို့ကိုဆောင်ထားပြီးတော့ပရိယတ်ဒီကလာရှိတဲ့ပฏิပတ်တဲ့အတ္တတွေကိုကျင့်ကြံပွားများအထုံးနဲ့ပုံကိုဒုဒန်းကြီးသည်တရားကိုဒုဒန်းတာရောက်တယ်တရားတော်မြတ်ကိုပူဇော်တာရောက်တယ်ဒါဖင်းလို့ဆိုအခုတော်ဒီရပြန်တကြံပြီးလိုက်တာနဲ့ဒိဋ္ဌမကသံဃာတော်ကြီးတွေကသံဃာပတ္တိယ950 135ပါဒီနေ့တို့တရား50လောက်တော့ရှိပါလိမ့်မယ်။အတန်ဃာတော်ကြီးကတချို့မိဘတွေမရှိမိဘတွေအလုံးဆင်းရဲတယ်၊ငယ်ကလာပြီ။ဘုရားကုန်တော်ဝင်ယူထားတယ်။စာအုပ်စာရန်သူတို့မဝဲရဘူး။ဘောပင်ကစာမဝဲရဘူး။ဘယ်လိုအစာအုပ်ဒီတရားသိညဝိနည်းစာအုပ်တွေကြာကိုယ့်ရဲ့တရားဓမ္မလူတဲ့နဝကမ္မတွေကိုဟိုဒီလိုလိုလှုပ်ဝဲခိုင်းတယ်။သမီးပေါ်ဝဲနဲ့စာအုပ်ပဲနဲ့ဓာစီဝင်ခဲ့။အနောက်တဲ့တိုးမဲ့တန်ဃာတော်တွေမှန်တယ်မှရှိတယ်။မူလတံပြပယ်လို့ပထမတန်ခေတံပထမလပထမရည်တံစာချတံစသည်စသည်အဖြစ်ပြီးတော့တရညောလာပြနေကြတယ်မှာသူတို့ကဆောင်းမွေးအောင်တဲ့သံဃာတော်တွေကိုအင်းဓမ္မစရိယတကြံအောင်ရဲ့တသိန်းစီဘုရင်နဝကမ္မတဲ့အဲ့လိုသူပြီးတကြံအောင်ရဲ့တပါတကြံအောင်လို့ချင်းတသိန်းသုံးကြံအောင်ကသုံးသိန်းပထမကြည်တံအောင်ရဲ့တသိန်းလူဖြစ်တယ်ပထမလသံဃာ5000အငယ်တံပထမငယ်တံဆို5000မူလရံသော3000အစာပြရမယ်ဒါပရိယတ်တိသာသနာကိုကိုကတစင်ကိုကိုလူထားတဲ့တရားဓမ္မတွေကိုကိုတို့ပွားအောင်ဆိုပြီးနိဗ္ဗာန်ကတော့တဲ့အဖြစ်ဘုရင်တို့ကစီမံပေးတဲ့သဘောလေးနိဗ္ဗာန်ကတော့တဲ့အဖြစ်စီမံပေးတာအဲလိုအပ်ရလေးဒီနောက်တော့တော်တော်ခက်ခဲတဲ့နေရာဒီမှာဟောလာပြီးတော့လူခန္ဓာရှိတဲ့ကိုကားဒီလူခန္ဓာတာတော်တော်ရှိနောက်၄စီးလောက်ရှိပြီပေါ်ရင်40နဲ့ကာတူတန်း43စီရှိ45စီရှိလူတန်းအနိဗ္ဗာန်ရင်နေပေါ့တချို့ရွာမှာတချို့မြို့တွေမှာသောတန်တဲ့မြို့နဲ့လှမ်းအဲ့ဒါလက်စီနေစီကြီးတွေ့တွေ့စီလူဖြစ်တာအလောင်းတွေနဲ့တစီရဲ့တို့တို့အဖွဲဘယဝိဇ္ဇာအဖွဲကြီးလှုပ်ရှားဘက်တစီရဲ့နေစီစီလူပေးတာအခုလည်းဒီမှာထားတယ်အခုကအခုတောင်းမသွားပြီပြီးပြောတဲ့တင်ပေါ့ကဒီနေ့အကြောင်းကြတဲ့ခါနေစီမှာထားတယ်လက်ထွက်ကားလေးတို့ချဖို့တဲ့အလောင်းတွေနဲ့စီကတော့အများကြီးမှာမှားထားပြီအလောင်းတွေအဲဒီမှာခေါင်းတွေမှန်ခေါင်းတွေစီစဉ်ထားပြီအဲ့ဒါလေးတွေခက်ခက်ခဲနေတဲ့နေရာလေးကိုပံ့ပိုးဖြစ်တယ်ဒါဒီဟာဩရှိရှိတော့သူတော်ကောင်းကြီးတွေရဲ့လုပ်ငန်းလေးတွေဒါလေးတွေရဲ့လုပ်တင်လုပ်ထဲဒါလေးတွေကိုကပံ့ပိုးပေးတဲ့သဘောလေးပံ့ပိုးပေးတဲ့သဘောလေးတွေအဲ့တော့ရရန်သာသနာအကျိုးလောကအကျိုးကိုကိုကဘုရင်တို့မြတ်စွာဘုရားရှင်ရဲ့သာသနာဒီသာသနာတစ်ခုတည်းကိုကြည့်တော့မရဘူးအပြင်ကိုလည်းပြန်ကြည့်ရခက်ခဲလေးတွေရှိတယ်ဘုရင်တို့မြန်မာနိုင်ငံသို့တရားဓမ္မသိတတ်တဲ့ပညာရေးကအလွန်အားနည်းနေတယ်ပညာရေးတွေဘုရင်တွေဒီကျောင်းတွေကစာသင်ကျောင်းတွေကပြင်ပစ်တင်များချာအဲတော့အစိုးရလည်းမတတ်နိုင်ဘူးနေဒီတော့နေဒီမှာဆိုတော်တော်လေးဒုက္ခရောက်တယ်စာသင်ရတာမိုးကလည်းကြာရင်မိုးအများကြီးပါပြီဆိုတော့ကြောက်ပိတ်ထားတယ်တကားမလို့အမိုးမရှိမိုးတွေရှိတဲ့အမိုးကြီးအမိုးတွေယိုးဟိုအဲ့ဒါလေးဘုန်းကြီးတို့ကတနင်္လာနေ့ကိုနေမှာကိုငွေဖတ်ပြည်သားနေမှာတော့ကောင်းကြောင်း၄ဆောင်၅ကြောင်းတော့မူလာနာကြောင်းယူတယ်မူလာနာကြောင်းကြီးအဲ့လိုပံ့ပိုးပေးထားတယ်ဩကိုကိုကြောင်းကြီးခံပြီးလူတတ်တဲ့တရားဓမ္မတွေဒီနဝကမ္မလေးတွေကိုပညာပါရမီဖြစ်လောကကျိုးလောကသူလောကသားကြီးဒီကောင်းကျိုးချမ်းသာဖြစ်ဖို့ပြန်ပံ့ပိုးပေးလိုက်တယ်ပံ့ပိုးပေးထားတယ်အဲရာယူရာကြောင်းလေးမှာဆရာတွေဆရာမမရှိမရှိရရှိဖို့ချက်ကလူကြီးတွေလမ်းပြီးကြောင်းကြတယ်။ပညာရေးဝန်ကြီးဌာနတွေလမ်းကြောင်းနဲ့အပန်းနေရာမှာတို့ခက်ခဲရှိနေပြီ။ခင်ဗျားတို့စီစဉ်ပေးပါ။တို့တော့ဝိုင်းပြီးတော့စီမံပေးတယ်။အခုပေါ့နှစ်ကြောင်းတော့ဆောက်ထားမင်းက။အဲဒီနေ့ဒီလာဆန်းလုံးမှာအဲ့ဒီစစ်တွေရောက်တော့ဒီမှာပညာရေးဝန်ကြီးဌာနတော့ပြီးတွေ့ပြီးတော့တို့နဲ့စီစဉ်ရဆရာရှိပြီးတယ်။အဲ့တော့ဘုန်းကြီးတို့ကအလုပ်တစ်ခုလုပ်တဲ့အခါမှာဒီဘုသူကောင်းမှုတွေဘယ်ပုဂ္ဂိုလ်ဆိုယဟန်ဖြစ်ဖြစ်ဒီကသူဖြစ်ဖြစ်ကုသိုလ်ကောင်းမှုတရားတွေဉာဏ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်စိတ်အလုံးချမ်းသာကုသိုလ်ဉာဏ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်စိတ်ချမ်းသာတော့စိတ်ချမ်းသာတော့ကမ္မထံတရားတွေဉာဏ်အားထုတ်တဲ့ကောင်မှာတမာတိဖြစ်တယ်အဲတမာတိဖြစ်တော့အဲ့ဒီတမာတိအချိန်ကြောင့်ဝိပဿနာဉာဏ်လေးတိုးတက်မှုဉာဏ်လေးဒါကြောင့်မို့လို့အရာတိုင်းမှာကုသိုလ်ဆိုတာနေမှာမဟုတ်ဘယ်နေရာမှာလို့ရှိရကိုယ်တို့ဒီအမြဲတမ်းကိုယ်တို့စိတ်ကိုအမြဲတမ်းမွေးမြူထားရကိုယ်တို့ဖြစ်စရာလေးတွေကိုယ်တို့လုပ်စရာလေးတန်တန်တမဲ့ကိုစွမ်းအားရှိသလား
ဆောင်ရွက်ပေးရတယ်ဘသူမှအားကိုးလို့မရဘူးကိုယ်နိုင်တဲ့နေရာမှာကုသိုလ်ကောင်းကိုထမ်းဖို့ရွေးဆောင်ရမယ်ဟာဘသူကမလုပ်ဘသူကဗာလိညာသူတို့ဘောကအတင်းပြောမိတဲ့အစားသူတို့ဘောဒီကအတင်းပြောနေရမယ့်အစားကိုကိုယ်တိုင်ဝင်ပြီးတော့တဏှာကြမဲ့ဆောင်ရွက်မယ်ဆိုရင်ဟာလောကအပြုတ်နဲ့ကြီးလူများပေါ့ကြောင့်လောကအကျိုးသာသနာအကျိုးတွေကိုဆောင်ရွက်ရဆောင်ရွက်ခွင့်ရပေါ့ကြောင့်ဒါဘုရားရှင်ကမိမိကိုယ်ကိုစောင့်ချောက်ထားသောပုဂ္ဂိုလ်သူတော်ဘာကိုလည်းစောင့်ချောက်ထားရောက်တယ်တဲ့သူတော်ဘာကိုစောင့်ချောက်ဖို့ရှိရင်မိမိကိုယ်လည်းစောင့်ချောက်ထားရောက်တယ်တပတ်သောပုဂ္ဂိုလ်စောင့်ချောက်ရင်ကိုယ်စောင့်ချောက်ထားရောက်တယ်ဒါကြောင့်ကိုတော်မတနေ့ကဟိုတိုင်းမူကြတော့အကြောင်းကြားတာဟိုဘယ်မှာလဲလက်တင်နေတဲ့နေဇတ်ဒီသားဒီမှာဘုရားတချို့တဲ့ပေါ့ဘုရားနေရာလေးတဖို့မီအတော့အိမ်ကားတော့လိုချင်တယ်အရမအမြန်ပြီလို့သွားတဲ့ခါမှာဖူးမြော်လို့ရအောင်ဘုရားတချူတဲ့ကျင်နဲ့စီတီတချူတဲ့ကျင်နဲ့အနည်းဆုံးသိန်း3000တောင်းသိန်း2000တောင်းကိုကြက်ကံပြရတယ်သူတို့စီမံနေတနည်းဘုံဘုံရောက်တဲ့အခါစီရင်ပေးပါမယ်ဘုရားတရင်တပန်လေးဒီအများကုသိုလ်ကောင်းမှုတွေပြုလုပ်ဖို့အတွက်ကုသိုလ်စိတ်လေးတွေကိုလည်းကုသိုလ်ကောင်းမှုကိုယူတယ်တရားဓမ္မတွေကိုယ့်ကိုအကြောင်းရင်းခံပြီးလူတတ်တဲ့တရားဓမ္မတွေကုသိုလ်တွေပွားပါစေတော့ကုသိုလ်စိတ်တွေမြဲတမ်းကြည်မာတော့ကုသိုလ်တတ္တိတွေဖြစ်ပါစေတော့အဲ့ဒါလေးတွေကိုပံ့ပိုးဖြစ်ဒါဒီဘုရင်တို့နံပါတ်1လောကအကျိုးလောကတ္တစရိယလို့ခေါ်တယ်လောကတ္တလောကသူလောကသားများကောင်းကျိုးတွေကိုလည်းကိုယ်ကစီမံရဆောင်ရွက်ပေးရဗုဒ္ဓဆာစရိယဘုရားရှင်ကတော့ဘုရားပြောင်းခြင်းဘုရင်တို့ကလည်းတရားသီတိပေါ်ကိုကြည့်ရတယ်ကိုယ်တိုင်ကိုယ်ရံကြည့်ညာပါမအတုကိုယ်တဏ္ဍာမှာတရားအတိလေးတွေရှိတာပဲဆိုရင်အဲ့ဒီအတိလေးကိုမျှဝေခံစားပြီးတော့အခုဒီရင်တရားဓမ္မတွေကိုလာရောက်ပြီးတော့တရားတွေမျှဝေခံစားပြီးဘုရင်တို့ကအခုနိုင်ငံရေးချားရောက်လာတဲ့ကြီးပဲချင်းမရှိဘူးဘုရင်ကတာသနာပြုမယ်ပေါ့ဘယ်လိုလိုတာသနာပြုလုပ်နေရတာကိုယ့်ကိုယ်တောင်းဝန်တစ်ခါတည်းမယုံနိုင်တော့အောင်ကံတရားကိုဖြစ်ဘုရင်တော်တယ်မှနေတယ်ဘုရင်အဲတော်တယ်မြောက်ဦးမှတောင်းပါဘုရင်မြောက်ဦးကအော်ကြီးလုံးနဲ့မြို့ကြီးတယ်ဆိုပြီးတော့ငါတောတူကမှသွားနေမယ်ဆိုတော့တော့ထွက်ပြေးတာ။ဟိုတောလေးမှသွားနေတယ်။နည်းနည်းတော့လည်းဆိုပြန်ပြီးရောက်လာပြန်။အဲ့ဒီကနေရန်ကုန်ရောက်လာ။ဒကာရမတွေဝိုင်းနေတော့ကံကဆန်းကျယ်ပုံပြောပြ။အဲ့ဒီကနေပြီးတော့ပြည်တွင်းကနေပြီးတော့ပြပခရီးချင်းကုန်တဲ့ရှီသန်းခွင့်ရ။ဒါရီဟာဘိလို့မမျော်လင့်မဲနဲ့ကံတရားအစီမံချက်တည်း။ပြစ်စုမှလို့လို့ဖြစ်တာမဟုတ်ဘူး။ကိုဒီဘမှလို့လို့ဖြစ်တာမဟုတ်ဘူး။အတိတ်ကံတရားတွေကသာသနာ့ကျုပ်ကလုံးငန်းကိုဆောင်ရွက်နိုင်တဲ့ဆုံးအားရှိတယ်။အတိတ်ကနဲ့ပံ့ပိုးပေးတာ။ဒါကြောင့်မို့လို့ကိုတို့ကကျမ်းမာလေကျမ်းမာနေတဲ့အခါမှာတရားဓမ္မတွေကိုဟောပေးနေတဲ့အခါမှာတရားတွေဟောပေးတရားတွေနှလုံးသွင်းပေး။ဒီကုသိုလ်ဒီပုံစံလားကိုယ်ပိုင်လား။ကိုယ်ပိုင်။ဟုတ်တယ်လား။ပုံစံလားကိုယ်ပိုင်လား။ကိုယ်ပိုင်ပါဗျာ။ကိုယ်ပိုင်လုံးလေးဒီ။အဲ့ဒီကိုယ်ပိုင်ကုသိုလ်စေတနာလေးဒီ။ဒီစေတနာကကံဖြစ်သွားတယ်ပေါ့။နော်ဤလိုလိုတဲ့စေတနာဒီဒါနကုသိုလ်ကောင်းမှုလေးကိုပေးကမ်းစွန့်ကြံပြုတမ်းတဲ့စေတနာလေးဒီဒါစေတနာဒီကံဖြစ်သွားပြီနော်ပြီးတော့သီလကုသိုလ်ကောင်းမှုကိုစောင့်ချောက်လို့တဲ့စေလေးဒီစောင့်ချောက်စောင့်ထိန်လို့တဲ့စေတနာလေးဒီစေနာကံရောက်သွားပြီဝိပဿနာဆိုတဲ့ခန္ဓာဉာဏ်ရောက်တဲ့တရားတော်မျက်ကိုသုံးသပ်ဆင်ခြင်ပွားများအာထုလို့တဲ့စေဒီအာထုဖြစ်တဲ့အာထုနေတဲ့ကံရောက်သွားပြီကဲဒီနေ့တရားဓမ္မဤတဏ္ဍာထဲမှာကြည့်ဒီဘုရားရှင်သာသနာ့ကိုအကြောင်းရင်းခံပြီးတော့ဒီသံဃာတော်ကြီးအကြောင်းရင်းခံပြီးတော့ဒီမြန်မာသတင်းသုံးတော်မိတဲ့မြန်မာကျောင်းဆရာတော်တို့အကြောင်းရင်းခံပြီးတော့ဘုန်းကြီးတို့လည်းကြောက်ဖြစ်တယ်တရားဓမ္မတွေဝိုင်းပြီးကုသိုလ်တွေဝိုင်းလို့ဖြစ်တယ်ဒါကုသိုလ်ဝိုင်းပြီးပြည့်ပြုလို့ကြတာနော်ကုသိုလ်ဖြစ်စရာတွေဝိုင်းပြီးတော့ကုသိုလ်ယူကြတာဒီကုသိုလ်ကောင်းမှုတွေကိုမလုပ်မိဘူးဆိုရင်ရှေ့မှာသေးမင်းနဲ့ရေဆန်လာတဲ့နေ့မှာကိုလိုတတဲ့လို့စူးစီးလာတဲ့ပစ္စည်းတွေရအားလုံးပြစ်ထားလိုက်ရမှာအားလုံးပြစ်ထားလိုက်ရမှာဒါရှိချင်သူတော်ကောင်းကြီးကမနေရလို့တရားတော့ကကိုနောက်ကိုကဘာများပါမှာပစ္စည်းစုစုတစ်ခုမှာပါကိုပြုထားကံများကိုနောက်ပါမနေရလို့တရားတော့ကတဲ့ကိုနောက်ကိုကဘာများပါမှာမနေရလို့သေမင်းနဲ့ရေဆန်ရတဲ့ခါကဲကိုနောက်ကဘာတွေယူသွားနေတယ်ဘယ်ပစ္စည်းယူသွားနေတယ်ဟုတ်ကဲ့လားအထည်အပြင်ဘယ်ပစ္စည်းဥစ္စာမှယူဆောင်သွားလို့မရဘူးနော်မှန်ပါပါအားလုံးချက်ထားကြရတာဒ
ီတိုင်းထားခဲ့ရတယ်အဲ့ဒီပစ္စည်းတွေမှာစွဲပြီးတော့တင်တော်မှတိဆန်တော်၎င်းပြိတာတော်၎င်းဖြစ်ပေါ်နေတယ်အပစ္စည်းဆိုပြီးတော့ဒါကြောင့်မလို့ဒီပစ္စည်းတွေကသုံးတယ်လို့ရှိရင်သိကျေစုများချတယ်မသုံးတယ်လို့ရှိကိုယ့်အတွက်အန္တရာယ်များချတယ်ခြာတော့ကလည်းပင်မတယ်ခြာပွေတော့ကလည်းဒီပစ္စည်းဥစ္စာကိုခြာပွေတော့ကလည်းပင်မတယ်ခြာပွေလို့ရရှိလာပြန်တော့လည်းပဲထိညာတိညာတာပင်မတယ်အဲ့ဒီပစ္စည်းဥစ္စာတွေဆွဲပြီးတော့များဆွဲလန်းတဲ့ဥပဒဏ်ကြောင့်သုတေတိကြံသွားမယ်တေလွန်သွားမယ်ဆိုရင်အဲ့ဒီပစ္စည်းကြောင့်ဥပဒဏ်နာပစ္စည်းကဘဝဥပဒဏ်ကြောင့်ဘဝဖြစ်တယ်ပိတ္တလည်းကောင်းတိစ္ဆာလည်းကောင်းသွားဖြစ်တယ်အရိစ္ဆာတွေဖြစ်သွားတာများချတယ်အိမ်မြောင်ဖြစ်တဲ့ဇေဘကြီးမွေဖြစ်တဲ့တောင်တက်ဖြစ်တဲ့စသည်ရပဲဒီလူတွေမပြောနဲ့သာသနာဝန္ဒရှင်ဟန်တွေတောင်းမှကြည့်တေတာမဟာတေတာမထေရကြီးဟာကသဗ္ဗမြတ်စွာဘုရားလက်ထက်တော်တုန်းကသီလကုသိုလ်တွေစောင့်ထိုင်ခဲ့တယ်။အဲ့နဲ့၆000တန်တဲ့သီလလည်းရှိတယ်။ဘာမို့လဲမြတ်ပင်လေးတစ်ပင်ကိုကန်းဆက်ကိုအတက်မှာနှမ်းပြီးဆွဲပြီးတော့ပြတ်ထွက်ပြီ။ဒေသနာကြဖို့မိနာမကျန်ဖြစ်လာတဲ့အခါမှာငါသီလကိုဘယ်လောက်မြဲခဲ့ပါလဲ။ကိုသီလဆစ်ဆီးဆစ်ဆီးနဲ့ဖြတ်ဆိုအဲ့တော်လေးပါသတိရ။ကိုယ်စားဝယ်နေစေပြီဟာတမအနည်းနဲ့မှပြန်လာမှုကနည်းမှယဟန်တပါးမှမရှိတော်တယ်မှာဒေသနာကြားကျင်တဲ့ယဟန်တော်တပါးမှမရှိတော့အဲ့ဒီကိုကိုစားတယ်ဆိုပြီးနေစေလိုက်တာဗျာသီလတရားနဲ့6000နဲ့ရှိရသီလပိုင်ရှင်ကြီးသေတော့နှကားပေါဖြစ်တယ်ကြည်လားတော့ကဲဘလောက်ကြောက်စရာကောင်းတယ်ဒါကြောင့်မလို့ဒီဝိပဿနာဉာဏ်တိတုဉာဏ်တို့မှာမကိန်းသေးဘူးဆိုရင်ဘဝစိတ်မချရသေးဘူး။နောက်ပိုင်းမှာဘုန်းကြီးတို့ကဒီတရားတွေတရားစစ်တရားမှန်တွေပျောက်ပွန်သွားလိမ့်မယ်။ဝိပဿနာဆိုတဲ့တရားတွေဟောတဲ့ပုဂ္ဂိုလ်ကလည်းတဏ္ဍာမဲဟောလာလိမ့်မယ်။အဲဇာဏတွေကိုဟောတာများလာလိမ့်မယ်။ဇာကြောင့်လည်းပတ္တိဟောဖို့ပြောဖို့လည်းဖြစ်လာလိမ့်မယ်။အဲဒါတွေကလည်းအဲ့ဒါကိုစိတ်ဝင်စားပြီးတော့ဇာဏ်နဲ့စောင့်ဝင်စားပြီးတော့အာအချိန်ဒီဗရဏာကြီးထိုင်နေတယ်ဘောတော့အဲ့ဒါလေးပဲအထင်ချိုင်းတော့အထင်ကြီးတယ်ဉာဏ်ရောက်တာမရောက်တာသဘောမပေါက်ဉာဏ်ဝိပဿနာဉာဏ်ပေါ်တာမပေါ်တာအတိဘယ်လိုချိုင်းနေလဲဘာဖြစ်နေလဲညာဖြစ်နေလဲအဲ့ဒါတွေစမ်းလို့ပြီးတော့အဲ့ဒီလမ်းနဲ့ပဲအခြေအနေကိုဆိုပြီးနောက်ဆုံးမှာမေတ္တာဘုရားမဉာဏ်ဘုရား꿰ပြီးနေပါမရတော့မဉာဏ်ဘုရားမပေါ်တော့အဲ့ဒါမပေါ်တော့တန်ត្រာမှာသိပြီးကျင်းထစီရကောင်းကောင်းချက်ဝိမုတိယုတ်ကဖြစ်ကုံသွားပြီဆိုရင်တမထယုတ်ကဖြစ်ကနောင်ပေါ်သွားလိမ့်မယ်အဲ့ဒီတမထယုကခက်တိအပြည့်ပြည့်ဆုံးလာတဲ့အခါမှာသီလယုကကသီလပဲဆောင်ထင်ကြတယ်သုတယုကဖြစ်တယ်သုတသုတယုကဖြစ်ဆိုတော့ဘောသူတာဒီပဲလူတွေအများကြီးလေ့လာကြနေပြီအဘိဓမ္မာသင်္ဏနေတဲ့ဘုန်းကြီးတွေရောယဟန်တော်တွေရောလူတွေရောလူတွေအဘိဓမ္မာသင်္ဏနေဒါပဲကြတော့တရားမထိုင်တော့ဘူးအဲ့ဒီသင်္ဏနေတွေဒါတွေနဲ့အခြေအနေကိုအသက်ကြီးတဲ့ဓာတ်တွေပဲဘာဝိပဿနာတရားတွေအာမထုတော့ပါမယ်ဓာတ်တွေဘောသူတာတရားတွေလည်းဓာတ်တွေပဲလေ့လာရင်ဓာတ်တွေနဲ့အသက်ကြီးပြီးတဲ့အခြေကုန်တော့တာအញ្ញဘုံရံဘောဘောလို့ဒီမလုပ်နိုင်တော့ဒါသုတ္တယုကခက်လို့ခေါ်တယ်ဘောသူတ္တခက်သုတ္တယုကခက်သည်ဟိုရောက်လာတယ်ဒီခက်ကကိုစနေပြီကွာဟိုတော့ဆိုဘုန်းကြီးတို့ငယ်ရတော့မရှိဘူးလူတရားပတ်သိနန်းဒီပါတိမရှိအခုဆိုသိနန်းဒီတက်သိနန်းဒီလူတွေကလေးဘိဓမ္မာသိနန်းနေသိတက်ကြလေးလာကြတယ်သိညာတယ်ပြီးတော့လေးလာသိပြီးတော့ဒီတရားဒီအာမထုတ်ဖြစ်တော့အာထုတ်ဖြစ်တဲ့ဘုရားငယ်တယ်အာမထုတ်တဲ့ဘုရားညာဒါဒီပဲလေးလာအာထုတ်ပြန်တော့လည်းပဲယုတ်ကလစီကြီးခွဲရန်ချတယ်အနာကဘယ်လိုယောကဘယ်လိုယောကအချက်အထလိုက်ဆက်ချက်ဘာ28ပါယောက28ပါရှိတယ်ယောက28ကဘာတတ်ဒီဘာတို့ဘာယုတ်ဘာယုတ်ဟာတွဲနေတန်းတန်းစီသွားနေတာပဲတရားထိုင်ရင်းနဲ့ဒီပဲအဲ့ဒါကိုခွဲနေရင်းနဲ့ဟာပါပြီဝါနာကနတာဩဇာသာသကြီးအထကလိုက်ဟုတ်ဒီသွားပြီးတော့ဝေဘာဒီတရားထိုင်ရင်းနဲ့ဓာတီကိုပဲစဉ်းစားပြီးတော့ဩဒီစာတွေဖြစ်ဝိဇိကိစ္စတွေဖြစ်သမာဓိချင်းခန္ဓာယုတ်တဲ့ဉာဏ်နဲ့ပရမတ္ထသတ္တဘုံမတွေ့တော့ဘူးယုတ်မှလည်းမသိနာမအနိစ္စလက္ခဏာကိုလည်းမတွေ့တော့ဘူးအနိစ္စလက္ခဏာညာပေါက်တိပြီးမကြည့်ဖြစ်တော့ဘူးဒုက္ခလက္ခဏာလည်းမတွေ့အနတ္တလက္ခဏာဖြစ်ခြင်းဖြစ်ခြင်းကိုလည်းမမြင်ဘူးအဲ့ဒါနဲ့ရှင်ဒီကိုသုံးကြည့်သွားမယ်ဆိုရင်သိရင်သာစရာကောင်းတယ်တော့ငြိမ်းပြောစရာသိကောင်းတယ်ဒါဘုန်းကြီးနဲ့ဒီဆက်တဲ့တရားဓမ္မတွေပြောတယ်ခမရတို့သင်တတ်တဲ့သူသဘောတူလေးကြိုက်တယ်သို့တော့တရားကိုတော့အာထုပြန်လို့တရားအာထုတဲ့ကမှဓာတိအောင်ဖြောက်တာတရားတမ်းပြီးဆိုလည်းအမိတိသာသာသာဒီပြီးလည်းကိုဖြောက်ထားရမယ်။ဥမာပြောပြမယ်။မြတ်စွာဘုရားရှင်။ရတဲ့တော်တော်ကပိဋကသုံးဝအာဟုဆောင်ထားတဲ့ယဟန္တာယဟန်တော်ကြီးသုံးပါး
ဥဒုဇင်ဖြစ်တယ်ဆိုတာပြိတ္တကသုံးပါအောင်ဆောင်ထားတာဇာတ်ချက်ဆရာတော်ကြီးတည်းတတိကြတော့တော်ရဲမှာကမ္မထာအာထုပ်ရေယဟန္တာကြီးတပါးထံကိုလာချကမ္မထာတောင်းဖို့အတွက်စာတ္တပိတ္တတရားနော်တရားတတ္ထတရားနော်ဒီပြိတ္တကသုံးပါအောင်ဆောင်ထားတဲ့ကိုတော်ကြီးသုံးပါဟာတော်ရဲမှာတရားအာထုပ်ရေယဟန္တာမကြီးထံမှာလာပြီးတော့နိခံတယ်ဆရာပြည်တော်တို့ကိုတရားပြတာတော့မဟုတ်ပါတိတဲ့ဘုကိုတော်ကြီးကကိုတော်တို့တရားထိုင်မယ်ဆိုရင်စာရည်အောင်ဖြောက်ထားရမယ်ကိုတော်တို့သင်တဲ့စာရည်အကုန်မေ့ထားရမယ်နော်မှန်ပါမေ့ဆိုမေ့ပါမယ်ဗျာတဲ့ကိုမေ့တာဖြောက်ထားထိုင်တဲ့ကဘယ်လိုထိုင်ထားတဲ့ကဘယ်လိုထားသွားတဲ့ကဘယ်လိုသွားတဲ့ဒါနာမမထက်နဲ့ဒါဘာရေးပါလို့နာမမထက်နဲ့ထိုင်ဖို့ထိုင်နေထားဖို့ထိုင်သွားဖို့သွားနေစားဖို့စားနေတောက်ဖို့တောက်နေလမ်းဖို့လမ်းနေရှိရှိဝေယသင်္ကဝဘဝနီသင်္ကဝတက်ကသင်္ကလေးလန္နာလေးရန္တာလေးဒီသင်္ကဘောအဘောဒီနာလေးဒီဟောတပိတ်တရှိတပိတ်စေတာလေးကအစအကုန်လုံးအသေးစိတ်အသေးစိတ်လေးဒီတတိပဌာန်းတိုင်းအဲ့ဒီသဘောလက္ခဏာဖြစ်ချင်းဖြစ်ချင်းမြင်အောင်ဒီတက်ရဲ့ရုပ်တက်ဤပြောင်းလဲမှုနန္တရဲ့ရုပ်ဝင်ပြောင်းလဲမှုယုံနန္တမသင်္ကလာဖြစ်ချင်းဖြစ်ချင်းလက္ခဏာကိုမြင်အောင်အရှင်တို့ကြည်ကြအခုသင်ပြလိုက်တယ်ဝိရဏဘောဝိရဏသဘောကိုကြည့်စိတ်ဘောစိတ်ကိုကြည့်သင်ပြတဲ့တမမဗျာအတိအသေးပြအောင်ဒီမှာကြည့်ကြည့်တရရနေသုံးရသုံးရတော့တရားအားထုတ်တော့အချိန်လေးရလာညနေကျတော့ညနေတစ်ချိန်တစ်ချိန်ကြီးလာပြီးတော့တရားကဆွေးနွေးတယ်တချိန်လာပြီးတရားကမြင်ရှင်ဗျာဒီပြီးတော့ညောင်ပြစရာရှိတာဒီပြီးတော့ဒီလိုတော့မှတ်နေရအေးငါချင်းနေကောင်းတယ်အဲ့တော့ဒီမထေကြီးကယဟန္တာမထေမြတ်ကြီးကသူကစာတပတ်ကိုမိနေတယ်စာကြောင်းကြီးအလဲမှာစာကြောင်းသုံးကြောင်းကိုမေ့စာအုပ်တစ်ခုမှတုတ်တာတစ်ခုမှအဲ့ဒါကိုတတိယအရှင်နဲ့ဟိုဘယ်တုတ်တာတစ်ခုမှအလဲကစာကြောင်းငါးသုံးကြောင်းကိုတပြည့်တော်မေ့နေတယ်ပြအဲ့ဒါဘာလို့ခေါ်လဲအဲ့ဒါတော့လမ်းပြီးတော့ပိတ္တကသုံးဖို့အောင်ဆောင်တဲ့ကိုတော်ကြီးသုံးပါ့ကိုလမ်းပြီးတော့ဟိုကိုတော်ကရှင်ဘုရားကစာဒီမေ့ထားခိုင်းလို့တပြည့်တော်မေ့ထားပါတယ်ဗျာအော်အော်အေးအေးတပြည့်တော်မေ့သွားလို့မေ့သွားလို့အဲ့ဒါမှအော်ဟုတ်ပြီငါရှင်တို့တရားရတော့မှပဲဒါဆိုရင်ရှိချင်းမယ်ဒါလိုတရားအထုတ်တပတ်တီတီအထုတ်လိုက်တာဟောတလားတီတီအထုတ်လိုက်တာတလားမြောက်ပြန်နေယဟန္တာတွေကိုဖြစ်ပုံကြဘုမသုံးပါးသလိုအကုန်မိခံထားတာနော်စာကမမှန်ဘူးလားဆိုမှန်တယ်နော်ဟုတ်လားဒီနေ့တရားဓမ္မတွေဥပမာပြောမယ်ပညာပြန်စာစာသုံးနေတဲ့ဒီစာကိုစာရေးစာရေးမှရေးလို့ရှိရင်စာလိမ်ရဝိဇ္ဇာပေါ့စာဖြစ်တာပေါ့မှန်ပါစာနေရတဲ့စာပဲစာစာရေးမှာရေးထားတာလည်းစာပဲသို့တော့စာရေးမှာရှိတဲ့စာကိုတို့ကြည့်လို့အရသာပေါ်ပါ့မလားမပေါ်ပါဘူးခင်ဗျာတကယ်စာကိုတို့ကြည့်မှာအရသာပေါ်တယ်မှန်လားပါကိုစာမမှန်ဘူးလားဆိုရင်မှန်တယ်အမတ်သင်ညာအပြင်မှန်တယ်လက်တွေ့တရားတော့မမှန်ဘူးဒီယုတ်ဒီနံဒီခန္ဓာ၅ပါးရှိတယ်သောင်းထဲမှာအကုန်ရှိတယ်ရုပ်ကခန္ဓာဝိညာဉ်ခန္ဓာသိဉ္ဇဉ်ခန္ဓာသင်္ခါရကလဝိညာဉ်နဲ့ခန္ဓာအကုန်ရှိတယ်နေသာဒုက္ခနဲ့တာရှိတယ်သမုဒယသစ္စာဒုက္ခမေဃာတိယောနိယောသစ္စာတိပါအကုန်ရှိတယ်ကိုသိတယ်တကယ်တကယ်ဒါစာအုပ်ထဲမှာတော့ရှိတယ်သိတယ်သိနေတယ်ကိုတို့နားလည်းနားတော့ထားတယ်ဖတ်လို့လည်းရထားတယ်ဒါပေမဲ့တကယ်တကယ်ကြားလာတဲ့အခါတကယ်အားထုတ်တဲ့အခါမှာရုပ်ကခန္ဓာဆိုတဲ့သဘောကိုတွေ့ဖို့အရှင်ယူပြီးတော့ကြည့်ရအောင်မယ်နော်ဟုတ်ကဲ့လားမှန်ပါပါဘုရားရုပ်ခန္ဓာလို့ပြောလိုက်တော့ဟုတ်ဒီစာအုပ်ထဲမှာရုပ်ခန္ဓာဝေဒနဲ့ခန္ဓာအဘိဓမ္မာနိယပေကခန္ဓာ၅ပါးယတိပြပါသူရုပ်ခန္ဓာဝေဒနဲ့ခန္ဓာသိဉ္ဇဉ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒီနေရာမှာတရားဓမ္မတွေဖတ်နေတဲ့သကလုံးချင်းရုပ်ခန္ဓာလို့ဆိုကြအမှန်ကယပရိတ္တမပေါ်စီရဘူးရုပ်ခန္ဓာဂရုတ္တနဲ့ဆိုရဟုတ်တယ်လားမှန်ပါပါအဲရုပ်ပါဒနဲ့ခန္ဓာဂရုတံလေးနဲ့ဂရုတံလို့ဂရုတံလို့ခေါ်တယ်။ရာောက်တိဂရုတံလို့ခေါ်တယ်။နော်ပုထုနိုင်ငံသားတွေတချို့ပဲပါဏာတိဒီပါဏာတိပါရအာဂါမီသုံးပြီးသားအာဗျာမစရိယတို့မြန်မာလူမျိုးကြအာဗျာမစရိယဝေရမဏိတိခါပဏသမားကြီးအမဟုတ်အဗြဟ္မစရိယဝေရမဏိတိခါပဏသမားရခိုင်သားနဲ့အဲ့လိုဖြစ်တယ်။အဗြဟ္မစရိယဂရုတံနဲ့ယာယိတံအတိတံရပရတံဤတံနော်ရာောက်နဲ့ရပရတဲ့ကွဲတယ်ခါတာမှာအဲ့ဒါကိုပဲလေတချို့ပေါ်တယ်ဒါဝဲဝဲကြီးဒီဆရာတော်တရားဟောတာဝဲလိုက်တာအဲ့ဒါဂရုတန်လေးနဲ့များဇာတန်ပိတန်ပါပါပါနဲ့ဟောလို့ဆရာတော်ဝဲတယ်နော်ရောက်ောက်ကြည့်ကြဘယ်လိုခေါ်မှဘယ်လိုခေါ်မှမသိ
အဲ့ကြောင့်မြန်မာလူမျိုးတွေတို့မြန်မာလူမျိုးတွေကရှားမနဲ့အာမနဲ့ဘူးကိုဟုတ်ကဲ့လားရှားမနဲ့အာမနဲ့ဂရုတန်လည်းမသိလောဟတန်လည်းမသိဒီကတန်လည်းမသိရတတန်လည်းမသိအကရန္တလည်းမသိအကရန္တလည်းမသိဣကရန္တလည်းမသိပြေဇနာဘုရားဆယ်ပါးဆိုပါဆိုဘာမှနားမလဲနားမလဲတော့အဲ့ဒါပြောလိုက်တဲ့အခါလဲဘာဖြစ်လဲညာအဲဘုန်းကြီးတို့ငငယ်တုန်းကဆိုရွှေရင်ဆရာတော်ကြီးကပြောလဲဆိုတော့မင်းတို့စကားမပြီးစာမပြီးလို့ရှိရင်ခိုင်ပေါင်းกว่าအဲ့ဒါလို့ပြောတာကျွန်တော်တို့တော့ပြင်လို့ဥပ္ပစ္စေဆရာဒုတိယကျက်ကသာဘုရားသင်္ကန်းကျော်သင်္ကန်းကျော်ကျက်ကသာဘုရားကျက်ကသာဘုရားနောက်မှရှိရွှေရင်တက်တဲ့ဆရာတော်ကြီးကျွန်တော်မသွားပါဘူးဆိုမှအော်ပါတယ်ကောင်းတလာမမင်းနဲ့ကိုရည်နှစ်ပေါင်း20နဲ့6နဲ့30နဲ့6နဲ့တုံးပါပဲဘုရင်တို့ကိုဆုံးမခဲ့တာဘုရင်39ပါရှိပါနောက်ထပ်ဒီဘွားရင်းဆိုဘွားတော့40ပြည့်တော့မယ်ဖရာချင်းဝါမီဖို့နောက်ထပ်9ပါ6ပါလို့တော့ဘာတော့လဲမနေတော့တနေ့ကဆရာတော်တစ်ပါးကမြည်တဲ့ရောက်ဆရာတော်ဘွားတော့ပဲ20လောက်ရှိပြီ20လောက်ရှိပြီလားသူပြော40ပြည့်ကနေပါဟာဟုတ်လို့လားတပြည့်တော့ဖရာစုစီရဲ့ဗျာပြောရတယ်အော်ပေးတော့ကဟို19နှစ်နဲ့6လမှာရမ်းဖြစ်တယ်19နှစ်6လဆိုအခုကဘယ်ရက်59နှစ်တည်းရောက်တယ်54 39ပါဖြစ်54နဲ့58နဲ့ဆိုရင်39ပါရပါချင်းအဲ့ဒါကဘုသော35ငါတက်နေအတူတူဖြစ်နေအဲ့တော့အသက်တက်တဲ့တဝါရတယ်လို့ဖြစ်ဘုန်းကြီးနဲ့ဝါကြီးတငယ်ချင်းနဲ့ဝါကြီးသူပြည်များတော်လဲအသက်ချင်းသူပြည်လဲဘုန်းကြီးကဝါကြီးတယ်ပရိသတ်နဲ့ယူပြီးတော့ခံလို့အဲ19နှစ်နဲ့ဒီလား6လမှမှ6လနဲ့ဘုကပရိသတ်နေကယူလိုက်တယ်အဲ့ဒါသူတို့ကြီးညောရန်ခံလို့ရတယ်ပေါ့အဲ့ဒီတော့ဘုန်းကြီးဆိုလိုတဲ့သဘောလေးကအရာရာတိုင်းမှာဘုရားရဲ့အဆုံးမှတာသနာတော်ကြီးကိုထံပေါ်ရဆောင်နိုင်ဖို့ဖယားရှင်ရဲ့သာသနာကိုတရားတရားပြည့်ပြည့်ဝဝဖြင့်ဆောင်ရွက်နိုင်ဖို့ဆိုတာတရားဓမ္မတွေလွယ်တယ်လားခက်ပါတယ်သာသနာဝန်ရှင်ရန်ဒီထဲမှာလည်းခြားပါတယ်ဒူရီထဲမှာလည်းပဲခြားပါတယ်သာသနာကြည့်ပြီးလုပ်ငန်းလုပ်တယ်လူတိုင်းလူတိုင်းမလုပ်နိုင်ဘူးယဟန်တိုင်းမလုပ်နိုင်ဘူးတချို့ဆောင်ရွက်လို့တဲ့စိတ်ဆန္ဒရှိတယ်ဘဝပါရမီတက်ခံမပါဘူးဟုတ်လားဘဝပါရမီတက်ခံပါတယ်မဆောင်ရွက်ခြင်းဘူးဘုန်းကြီးတို့ကြတော့အတိတ်ဘဝပါရမီလည်းပါတယ်ဆောင်ရွက်လို့လည်းစိတ်ကြတယ်ပြင်းထန်သာသနာပြုလုပ်ငန်းနဲ့ပတ်သက်လာလို့ရှိအသက်တည်သွားပြီစင်ကလုပ်လို့ဘုန်းကြီးတို့ဒီရတာကြည့်အခုမနေ့ပြန်ပြန်မယ်တပတ်ကဒီမှာတရားဝတ်ရှိရောက်တာနဲ့မိုးလင်းတာနဲ့သွားရမှာညမှရောက်မယ်အဲ့ဒါညမှရောက်မယ်မိုးလင်းတာနဲ့ခါစက်သွားမယ်တော်ပြီးတော့ညတရားဟောပြီးချင်းပြန်နေလာမြန်မာပြန်လာမယ်ငန်းနိုင်တော့ကာစီပြီးချင်းပြန်မောင်းလာရအမေရိကန်တန်ရုံဝင်ရမယ်ပြင်တော့အဝေါ်ဗီဇာတနည်းဗီဇာတော့ကုန်လုံးမှာမဟုတ်လို့အဲ့ဒီဗီဇာသွားလို့30ရက်နေ30ရက်နေပြီးတယ်အဲ့ဒီကိစ္စပြီးချင်းပြန်ညတရားဝက်ဒီမှာပြီးညတရားဝက်ပြီးပြီးညပြီးတယ်တခါတည်းကဘုရင်စာတိချစ်ချွေဖြစ်တဲ့မအီးအဲ့ဒါချက်တန်းကြောင့်ကိစ္စဘုရားတစုချက်တန်းညတော့58ပြီးစီဘုရားတချို့ထိုင်တော်ဝိသုတေတဲ့အရာတော့ကြည့်ပြီးတော့ဓမ္မယုတ်ရှိတော်ရာနာမဓမ္မယုံကြီးတုံဆောင်တယ်အဲ့ဒီမှာလည်းဓမ္မသက်သာတဲ့လုံကြီးတွေနဲ့ဆောင်နေတယ်နောင်လာနောင်သားတွေကိုတို့စီပွားပေါင်းလာတဲ့ပုဂ္ဂိုလ်တွေတက်ခလို့ရအောင်အဲ့ဒီတော့ကြည့်အဲ့ဒါတော့စီမှာချက်ချင်းစီအဲ့ဒီမှာ3နိုင်တော့ပဲအချိန်ပေးမယ်ရောက်တာနဲ့3နိုင်တော့အချိန်ချက်ချင်းပြန်ပြေးလာပြညဟိုရှိပြီမှာညတရားဝဲဟုတ်တယ်ညတရားဘောဟောပြီးချင်းချင်း9နာရီခွဲလောက်မှာပြတ်ဖြစ်လာရန်ကုန်ရောက်မိုးလင်းမနဲ့ဆို6နာရီခွဲလင်းပြန်တဲ့အဆက်တွေပြတ်ကြောက်ဆာမထွက်တာတခုပဲရှိတော့တခါကြမ်းတခါကြမ်းကြလဲကြောင်းကလဲပလောင်းထောင်အဲ့ဒါဆက်တွေရောက်ရောက်ပြီးပြီးတယ်ခဏလေးပြောခဲ့တယ်လို့ပေါ့ဟောတိုင်းမိုးဒီကရေပြောထားတယ်အဖို့ကပါစီတင်ပဲမြေနေရလိုချင်တဲ့ဥစ္စာမိုးတိတော်မောင်းတော့ကောင်းအဲ့ဒီမှာဘုရားတခုဩအမြတ်ကြီးတို့ကိုယ်တည်းပွားအောင်ဆိုပြီးတော့စဉ်းစားပေးမယ်ဘုရားကတခုတော့အမလို့တော့ပြောစဉ်းစားပြီ။ဘုန်းကြီးပါရမီရကိုလို့ရှင်နေဆိုရင်ဒီကရမတ်နဲ့ဝိုင်းပြီးဆန်စီမံပေးကြတာ။လို့ရှင်နေဆိုရင်ကိုကမတ်တိလိုက်တယ်။ဟာသိ900လောက်မတ်တိလိုက်တယ်။အားဒီကရမတ်ဟိုကတရားဒီက90နဲ့သူကတိတ်ကြထောင်ထောင်ပြည့်သွားပြန်တော့။အဲ့ဒါလို့ပေါ့ကိုတို့ဆိုတာ။ဒါကြောင့်လို့ကိုကတော့ရှေ့ဆောင်လို့ကကိုကအရင်နေ့ပြရနှလုံးသားနဲ့အရင်နေ့ပြရပြီးတော့မှ
အဲ့ဒါပြီးလို့ချင်း9ရက်အဲ့ဒီမှာအပြီး6ရက်နေ့အဲကိစ္စစစ်တွေမှာတရားစခန်းပြီးအဲပူဇော်ဝတ်လုပ်တာပြီးတာနဲ့မြောက်ဦးကိုတခါတည်းဆက်နေတော့အဲ့ဒါမြောက်ဦးညနေ6ရက်နေ့ရောက်9ရက်နေ့မှာမနေ့ပိုင်းမှာအဲ့ဒီမှာဘုရင်တို့ဘွယ်တစိတော့ချက်သူတို့ပူဇော်ဝတ်လုပ်ကြမယ်မြောက်ဦးမှာပူဇော်ဝတ်ပြီးတဲ့နေ့နဲ့ဆွမ်းသာပြီးချင်းရံမောစစ်တွေပေါ့အဲကနေ့အဲ့ဒီစစ်လေးနေ့ကပြန်ပြတ်ညနေ3နာရီလေးညနေရံမောပြန်လာညနေ9နာရီမှာရံမောမှာတရားစခန်းစားတယ်ရန်ကုန်စားလို့ဘောနေရရန်ကုန်မှာအပြီးဆက်နေနေဆိုရင်မန္တလေးကိုရန်ကုန်မှာတပည့်တွေထားပြီးတော့မန္တလေးမှာ၂ရက်လောက်ပေါင်းပြီးတော့တရားစခန်းပေါ့မယ်။၂ရက်လောက်ထားပြီးတော့တပည့်တွေထားကြပြီးရန်ကုန်ပြန်ပြေးလာအောင်။အလုပ်များတာပြောတာ။အလုပ်လို့ရမယ်ပြောတာ။ဘုန်းကြီးကအခုလိုလုပ်လို့ကြီးနေပုံမမောဘူးလားဗျာမီးမမောဘူး။အတိတ်ကကုသိုလ်ရှိတယ်။ဒီခန္ဓာကိုယ်ကြီးကတနည်းနည်းမှာသင်နေအသုံးချပါမှာ။ဟုတ်ကဲ့လားမှန်ပါပါဘုရားပုပ်ကပြီးတော့ဒီခန္ဓာကိုယ်ကြီးကသင်မင်းနဲ့တည်းအနံ့မဲ့ခန္ဓာကိုယ်ကြီးမသိခင်စัจ जान လေးတွေမှာရုပ်နဲ့နာဦးစားမကွဲခင်ဒီမှာကုသိုလ်ဖြစ်မဲ့လို့ဒီညံ့ညံ့လုပ်သွားမယ်အလုတ်လုတ်ရင်းနဲ့တည်သွားပြီးစီနော်အဲ့တော့နေစတဲ့နေကြံကုန်ပြီးမယ်ညံ့ပြီးပြီးတဲ့ချစ်ချင်းမန္တလေးပြန်မန္တလေးမှာဆက်တိုက်တဲ့9ရက်20နေပြီးပြီးမယ်20နေညံ့နေပြန်လာ23ရက်နေအမေရိကန်ခရီးစဉ်သုံးလာကြမယ်အမေရိကန်မှာနော်ကနေကတော့ကနေဒါနဲ့အင်္ဂလန်လိုပါလိမ့်ချောက်ချင်းနဲ့မကြောက်တော့ဘူးလို့အင်္ဂလန်လည်းမကြောက်ကနေဒါလည်းမကြောက်တော့ဘူးအမေရိကန်မှာပဲအဒီမှာလှည့်နေပြီးတော့ဟိုဘုရင်ပြည်နယ်9ခုလောက်ပဲရောက်သေးတယ်အမေရိကန်နိုင်ငံမှာပြည်နယ်ပေါင်း50ကျော်လောက်50နဲ့ပြည်နယ်ထဲမှာ9ပြည်နယ်ကိုရောက်တယ်အဲ့ဒါဒီသွားပြီးတော့သူတို့ကိုမြန်မာလူမျိုးတွေရှိတယ်တနာဘူးကောင်းတယ်တကက်တရားနဲ့ဝေးပွားတဲ့ပုဂ္ဂိုလ်တွေအခုဒီနေ့တက္ကရာမတွေကဂျပန်နိုင်ငံတန်ဃာပြည်ခမရောက်ဖြစ်တယ်တချို့ဒေသတွေမှာအမေရိကန်နိုင်ငံလုံးဝတန်ဃာပြည်ရောက်ဘူးသူကလူမျိုးတွေတဏှာဘုကောင်းတယ်တဏှာဘုကောင်းတယ်အဲ့တော့တဏှာဘုကောင်းတော့သူတို့လေးတွေကိုဒီတရားလေးတွေဒီအမှတ်ကလေးကုသိုလ်စိတ်လေးတစ်ခုတော့သူတို့တဏှာမှာရှိနေခဲ့ပြီဆိုရင်စိတ်ထဲမှာရှင်းနေပြီကိုယ်နောက်တဲ့နေ့ကျတော့ဘုန်းကြီးရတဲ့အနာယူမယ်နောက်နေ့ဆိုဘုန်းကြီးအနာယူပဲအနာယူပဲဆိုတော့လူလူမနေဘူးတော်ရလေးတစ်ခုမှကိုယ့်လူကိုကိုယ်ပိုင်လုပ်ပြီးသွားလို့အောင်မယ်တနေ့ပြမလားနနေ့ပြမလားမသိဘူးအဲ့ဒါမှတော့ဘုန်းကြီးကာလာမှာတော့ရန်ကုန်မှာပဲနေပြမယ်အဲ့တော့အကြောင်းရင်းနဲ့ကကိုယ့်လူကိုကိုယ်လုပ်ဖြစ်တယ်နောက်ပိုင်းမှာဘုရင်တက်တော့60နောက်ပိုင်းမှာဆိုရင်ကိုယ်ပိုင်အလုပ်တွေကိုအဓိကထောင်ပြီးတော့မှအပြင်တာနာပြလုပ်ငန်းလေးကိုဒီ60လုပ်ငန်းလေးကိုအကုန်လုံးရလိုက်တော့မှာတက်60နောက်ပိုင်းမှာဆိုဒီ60လုပ်ငန်းလေးကိုတပည့်တွေနဲ့ပဲတာမလွှဲပြီးကိုကဟိုကိုတရားဖို့ပဲအဓိကအလုပ်လုပ်မယ်။ဘာကြောင့်လဲဆိုရင်တက်တန်းဆိုတာလောကမှာဒီကဓမ္မတို့ရဲ့ဘဝကိုလေကိုကိုကိုတနာရတယ်နော်။မှန်ပါဗျာ။ဟုတ်လားကိုကိုကခိုင်းပြနေတယ်ခိုင်းလို့တရားဓမ္မတွေကိုတနေ့တနေ့ကိုတရားဓမ္မတွေနဲ့တနေ့ကိုတစ်ခါလည်းသုံးခါခိုင်းတယ်တစ်ခါတစ်ကြိမ်သုံးရင်ဟောဖြစ်တယ်ပုံမှန်ကြသိမောဟောဒီမှာတရားဓမ္မတွေပေါ်မြတ်တာထားပြီးတော့ထားမှမှတော့မှတစ်ကြိမ်ပဲဟောတယ်ဘုရားဒီမှာသုံးရင်ဟောဖြစ်တယ်မြတ်တာထားဖြစ်တယ်ဟောကိုရှိတဲ့အခါမှာတရားဓမ္မတွေဒီအသီးလေးတွေရရှိနိုင်ဖို့ဒီတက်တက်လေးဓမ္မတက်လေးတန်ကုတ္တတ္တိလေးတွေတရားဓမ္မတွေနှလုံးသားထဲမှာတည်ကြတယ်လို့ရှိဩငါပင်မခံရဘူးနဲ့တယ်လူရမလူတာဘုန်းကြီးစိတ်မဝင်စားဘူးတာတရားဓမ္မတဏ္ဍာမဒီတရားအသိလေးတွေသဘောပေါက်သွားပြီဘုန်းဗျာဒီပြည့်ကျင်နိုင်တာဗျာတို့အဲ့ဒီအတန်လေးကိုကြားရတဲ့စိတ်ထဲမှာကျင်နေတဲ့ကိုပင်မခံရတို့နဲ့နော်ပင်မခံရတို့နဲ့ဘာကြောင့်လဲဆိုကုသကောင်းမှုဆိုတာတရားဓမ္မပြဒီဘုန်းကြီးပါတနာဆိုတဲ့ဘုရားဆုံးမှာကလူတိုင်းလည်းဟောဖို့ခဲ့တယ်ဟုတ်တယ်လားမှန်ပါဗျာပြီးတော့နားလည်းသဘောပေါက်ဖို့လည်းလိုအပ်တယ်မှန်ပါနော်တခါတည်းရန်နိုင်ငံကြဘုန်းကြီးတို့တခါတော့အော်ဆိုအော်စီးယားနိုင်ငံကြွားတော့အဲ့တဲ့တခါဒီပါပြောလဲဆရာတော်တစ်ပါးကိုသူကလမ်းပြီးဆရာတော်တစ်ပါးကိုကုန်းတိုက်တာရှင်ဘုရားဘယ်ဆရာတော်တရားစခန်းလာလို့တရားဟောမဲ့ဒီရင်တော့ပဲဘုန်းကြီးကိုမြင်ရတယ်ဘုရားတိတ်ခွေနဲ့ပဲတပည့်တော်နေရတယ်ဘောကအရှင်ဘုရားကြတော့ဘယ်ဦးမပင့်လို့လည်းမကြွားဘူးစွန်စားလည်းမပင့်မကြွားဘူးရှင်ဘုရားနည်းနည်းပါစွန်စားလိုက်ပါလေကြွားပါဘုရားတခါတမိုင်းလူလူတန်းလို့ရောက်ကျုပ်ကကျုပ်အလူခံမှုလာတာမဟုတ်ဘူးအလူခံမှုလာတာမဟုတ်ဘူးခင်ဗျားတို့လူတာမလူတာကျုပ်တို့မဟုတ်ဒီတရားလေးပြေးဖို့လာအဲ၃ရက်လောက်တရားဟောရင်၃ရက်ပြည့်မှာအတိညာဉ်လေးပေါ်ပြင်ခဲ့ဖို့တပတ်ဆိုတပတ်ပြည့်မှာကုသိုလ်လေးဖြစ်နေခဲ့ဖို့ဒဂရမိုက်တန်တဲ့မှာဝိပဿနာဆိုအတိလေးတကိုသိကြံရက်လို့ကြီးဘုန်းကြီးပင်မရတုန်တဲ့ကိုယ်အမြဲတမ်းကြွပီးနေမှာအကြောင်းကျိုးညီညွတ်လို့ကြွပီးနေတာအဲတော့မှသူတို့စိတ်ထဲမှာကျဉ်တတ်တယ်ပေါ့နော်အဲတော့သူတို့ပြတ်ထွက်ခဲ့တဲ့ဘုန်းကြီးကြတော့အတင်းပြောတယ်သတ္တဘာဝကိုတရားဓမ္မတို့ရယ်မှန်ပါဗျာဟုတ်တယ်လားလူဆိုတာသဘာဝကုသိုလ်စဉ်သဘာဝလीသဘောကြတော့
သဘောကြတော့ပြုံးပြန်ပြုံးပြန်သဘောမကြတော့မုံပြန်မုံပြန်ပြုံးပြန်မုံပြန်တစ်ဖက်နေရန်ဘုထုရှင်တို့ရဲ့အတိညာဟုတ်လားသဘောကြလို့ရှိရင်အပပပရှင်းရှင်းပဲကောင်းမော်တယ်မှာတင်ထားမယ်တိုင်းသူတို့သဘောမတွေ့တော့ဘူးဆိုရင်ဘာနဲ့တူလဲရှင်းပြက်လက်ပြက်ပြစ်ဆိုင်အလကားပါကွာအဲ့ဒီဘုန်းကြီးဟုတ်လားစင်မပြေဒါပုထုရှင်တဘာဝလीမှန်ပါဗျာဟုတ်ကဲ့လားဒါဘုန်းကြီးတို့ကတော့ဒါဒီယုံကြည်ပဲအတင်းပြောပါလေမပြောပါလေဘုန်းကြီးတို့ပြန်သွားလို့ရှိတယ်ဒီယုံကြည်တွေကလည်းပြောတဲ့ပုံလို့ရှိမှာပေါ့ဟုတ်လားအတင်းပြောတဲ့ပုံလို့ရှိမှာပေါ့မအတင်းမပြောတဲ့ပုံလို့ရှိမှာပေါ့ပြောပါလေမပြောပါလေဒါအဓိကမဟုတ်ဘူးပြောရမယ့်လောက်ကဒကာဓမ္မတွေလုပ်လीသိခံရမယ့်လောက်ကဘုန်းကြီးတို့လုပ်တတိကပြောခဲ့ပြီဟုတ်လားသိခံခွန်လိုက်ရမယ့်လောက်ကဘုန်းကြီးတန်ဃာတော်များလုပ်ပြောရမယ့်လောက်ကဒကာဓမ္မတွေလုပ်ဟုတ်ကဲ့လားပုထုရှင်ဆိုတာကတော့တိတ္တတိုင်တရားမှာလဲပုထုကိတိတိဇနိတိပုထုဇနာဆိုတာကိုလောဘဒေါသမောဟတရားတွေအမြဲတမ်းထူထပ်နေတဲ့ပုဂ္ဂိုလ်ပါလို့ခေါ်တယ်ပုထုရှင်ပုထုရှင်ဟုတ်လားအရိယာဆိုတာလောဘဒေါသမောဟတွေပါတဲ့ပုဂ္ဂိုလ်ဒါဆိုရင်တရားမှာတွေပုထုရှင်လားအရိယာလားအရိယာလုံးနေပါခင်ဗျအဲဒီသကလုံးလေးကိုပြောပုထုရှင်ဆိုတဲ့တရားမပြောနဲ့အရိယာဖြစ်တဲ့လက်ကိုဆောင်းလန်းနေပါတယ်ခင်ဗျာအရိယာတို့စိတ်တိုင်းညာအရိယာတို့ထားတဲ့စိတ်တိုင်းညာတပည့်တော်အဲ့ဒီစိတ်ကိုဝင်နေပါလားခင်ဗျာမှန်ပါပါခင်ဗျာဒီချိန်မှာဒီနေ့တရားဓမ္မတွေတတိထားတိလိုက်ပေါ့ဒီကုလုံးညာနဲ့ချုံရဲတကတဲ့ငါဆိုတာရှိလားမရှိပါဘူးဘာစိတ်ပေါ်နေလဲအရိယာစိတ်ကြဲကြဲပြောအရိယာစိတ်အရိယာတို့ဒီလိုတိလိုက်တော့မှန်ပါပါဒီချိန်မှာပြောတာနော်မှန်ပါပါဒီအဆောင်လေးကအပြင်ထွက်မယ်ဆိုလိုဘူးမှန်ပါတယ်စိတ်မချရဘူးခင်ဗျာတို့ကမှန်ပါတယ်ဒီလောလောဆယ်ဒီတိုင်းမှာတော့အပေါ်အရိယာကြီးပဲတဏှာကြီးမှတ်နေလို့တဏှာကြီးအရိယာဖြစ်နေမှန်ပါဗျာဒီညာလေးတို့ဖြင့်သုံးဏကြီးနေဒီစိတ်ကနေသုံးဏကြီးအရိယာတက်မှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာဒါကြောင့်မလို့မညာပုံညာလေးဒီပေါ်သွားပြီဆိုရင်တော့ဒါယတ္တပံအရိယာဖြစ်သွားပြီဒါကြောင့်မလို့ကမ္မဋ္ဌာန်းဘာဝနာအားထုတ်တယ်ဆိုတာအရိယာတို့သွားတဲ့လမ်းကိုချောင်းနေတာအရိယာဖြစ်ဖို့လမ်းကိုချောင်းနေတာတို့အရိယာတက်ပြီးသိကံကုန်တဲ့မှာပေါ်နေတယ်ဟုတ်ကဲ့လားမှန်ပါပါဗျာအနည်းဆုံးတရားဓမ္မဤတဏ္ဍာထဲမှာငါးပါးပြင်စလီခေါဝပစုကဲ့သို့မြင်နေတယ်မှန်ပါပါဗျာဟုတ်ကဲ့လားမှန်ပါပါဗျာကာယကံဒီမလုံခြုံဘူးလားလုံခြုံနေပါဘူးဝစီကံမထိန်ဘူးလားထိန်ပါတယ်မနောကစိတ်ကလေးတို့ကမ္မထမ်းဘာဝနာတရားတို့မတွေ့ချိနေဘူးလားတွေ့ချိနေပါတယ်အော်စိတ်ပိုင်းဆိုင်ရာလေးတွေကြီးတဲ့ဒီခဏလေးခဏလေးစိတ်ထဲမှာအိုးဩသာသနာအခြေပြုလုပ်ငန်းနဲ့လူကြီးနေမိခြောက်ဝဲတဲ့ပစ္စည်းဥစ္စာတွေကိုပင်ပန်းပန်းမှရှာထားတဲ့ပစ္စည်းဥစ္စာဘုန်းတော်ဟောဒီနိုင်ငံမှာဆိုတဲ့တရားဓမ္မတွေလူတဲ့နဲ့ပစ္စည်းတွေအသန့်ရှင်းတယ်ဓမီယလန္တာပြင်ပစ္စည်းတွေဖြစ်တယ်မှန်ပါပါမှန်ပါပါရွှေနဲ့သွေးနဲ့ခြောက်ဝဲထားသောပစ္စည်းတွေအဲ့ဒါလေးတွေကထုတ်လုပ်ပြီးတော့လူတန်းဖြစ်တယ်မှန်ပါပါခင်ဗျဟုတ်တယ်နော်မှန်ပါပါခင်ဗျတကယ်စင်ကြယ်တဲ့လူလေးတွေဟုတ်ကဲ့လားမှန်ပါပါပြီးတော့ရအောင်လဲရှားဖြစ်တယ်ရှားဖွေလို့ရတဲ့ပစ္စည်းဥစ္စာကိုလည်းပဲလူပြစ်ပါလေသာသနာတော်ကြီးအတွက်ညွန့်နှံဖြစ်တယ်ခဏလေးကရန်တကမာလေးဒီနေ့ရိုးတို့ကြောဝင်တို့ပုံမသာနာပြုလုပ်ငန်းအတွက်ပြင်မွေးလေးဗျာအတွက်ဆိုပြီးတော့ပရိတမင်းကြီးလေးချက်ခွဲတော့တန်ဖိုးရှိတဲ့လေးချက်ခွဲတော့ရှိတဲ့ခြေချက်ချင်းလူဖြစ်တယ်ဒါဘုန်းကြီးကတစဉ်ဖရာကိုလူဖြစ်တာနော်ဘုရင်ကတော့အကြောင်းတရားကုသိုလ်စိတ်တွေပွားလိုက်တယ်ပြီးတော့ဘုံသာနာပြုလုပ်ငန်းဘုံရဲ့မွေးဖွားတဲ့ဒေသမှာကမ္မထာနေတပားကြောင်းလေးတွေစောင့်နေအခုတော့ဆက်နေဆောင်အလူချင်းပေါ်လို့ဆက်နေဆောင်ဆက်နေဆောင်အဒီမှာဒေ50 60လောက်တော့ပုံပါမယ်အဲ့ဒီမှာကမ္မထာကြောင်းလေးတွေဆောင်သူဒေ54ပါးနဲ့အဲ့ဒီမှာလူဘုတဲ့ဘုံစိတ်ညက်လိုက်တယ်သူတို့လေးတွေကကြောင်းတကကြောင်းမာလေးတွေဖြစ်ပါစေတော့စိတ်ကလေးတက်မှာနော်ဘုရင်ကတို့တဲ့အဖြစ်မှန်ပါပါဗျာနော်ခန္ဓာမတည်သေးတဲ့ခန္ဓာလေးလူလိုက်တယ်အဘုဒ္ဓကာယမှာဘုံကိုကြောင်းဆောင်နေတဲ့မှာတပြည့်လူတန်းဒါလေးနဲ့အဘုဒ္ဓကလွတ်တဲ့နေရာလေးကိုအထုံးပြပါပေးမယ်အတိတိဘောတရားဓမ္မမှန်ပါပါဘုရားသူရတနာပစ္စည်းတွေပတိတိတွေလက်စောလေးတွေဆွဲပြီးလူကြတဲ့ဟိုကိုတချံဆိုရင်ဘုန်းကြီးတို့ဒီဘုရားကတော့သွန်ဆက်တော့ရစီရင်တော့မဖြစ်ဘူးဒီမိုးမကြခင်တော့သွန်ရမှာဘူးမှန်ပါပါဟိုကတော့6ပေလောက်16ပေလောက်မြင်ညာတော်ကမျက်နှာတော်ကြီးပဲ2ပေလောက်ရှိတယ်အမျက်နှာတော်တစ်ခုလုံးကိုဘုန်းကြီးတို့ကတိတံသွန်မှာတိတံသွန်တဲ့အခါမှာရတနာပစ္စံလောဟံပေါ့ရွှေရယ်ငွေရယ်ကြီးရယ်ဖင်တို့စသည်အပြည့်အခုတည်းငွေသားတွေငွေတွေတက်စုပြီးတော်တော်လေးရှိနေပြီ
အဲ့တော့သာသနာတော်အတွက်ကုသိုလ်စီတီအဲ့ဒီဖယားရှင်မျက်နှာတော်ဟာယရနာတို့ဖြင့်ထည့်ထားတဲ့ကမျက်နှာအမြဲကြည်နေလိမ့်မယ်ဟုတ်ကဲ့လားမှန်ပါဗျာဟိုခန္ဓာကိုယ်ကြီးကအယောင်မြင့်ပင်များတော်လဲမျက်နှာတော်ကကြည်ပြီးနေရောအဲ့ဒီရှင်မှာကုသိုလ်ထဲမှာအာယုံပြီးတော့ဩတရားဓမ္မတို့ကုယရနာပစ္စည်းအဲ့ဒီမှာထည့်နေတော့ဖယားရှင်မျက်နှာတော်ကိုကြည်တင်နေအများပြီးတော့ဖူးပွင့်ရတယ်လို့ကုသိုလ်ထဲမှာလဲကြည်ရင်တန့်ရှင်းကိရိတာတွေစင်ကြယ်တန့်ချင်းစီနေတော့တတ္တိကိုဖြစ်ပေါ်နေတယ်။မှန်ပါဗျာ။လောဘဒေါသမောဟတွေငြိမ့်တော်မူတော့မြတ်စွာဘုရား။ကိုယ်တဏ္ဍာထဲမှာဒီကုသိုလ်ဒီကုသိုလ်ကောင်းမှုဒီလောဘကိုအလောဘနဲ့လက်ယူလိုက်တာ။လှူနေတယ်ဆိုတာတရားဓမ္မတွေလှူရက်တယ်ဆိုတာဒီလောဘနဲ့လို့လှူဖြစ်တယ်ညာ။မှန်ပါဗျာ။လောဘကြီးတဲ့ပုဂ္ဂိုလ်တွေလှူရက်ပါမလား။မလှူဖြစ်ပါဘူး။မလှူဖြစ်ဘူး။လှူရမှကြောက်တယ်။လောဘလွန်ခဲ့တဲ့ပုဂ္ဂိုလ်က။နော်လှူရမှကြောက်တယ်။သောတာကြီးတဲ့ပုဂ္ဂိုလ်ကလည်းသီလတရားတွေကိုမခံမြဲအောင်စောင့်ထမ်းစောင့်ဆောင်ဖို့ပင်တရားတွေမပွားမနေဘူး။မောဟလွန်ခဲ့တဲ့ပုဂ္ဂိုလ်ကကမ္မထမ်းပါဝနာတရားတွေကိုအာမထုတ်နိုင်ဘူး။ဒါလောဘနဲ့လို့ဒါနာကုသိုလ်ကောင်းမှုကိုကျုပ်ဖြစ်တယ်။သောတာကြီးနေပါကြလို့သီလတရားတွေမေတ္တာကမ္မထမ်းပါဝနာကိုပွားများဖြစ်တယ်။နော်။မောဟကြီးနေပါတဲ့ပုဂ္ဂိုလ်ဒီဝိပဿနာယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမျိုးကိုထိုးထွင်းပြီးတော့သိမြင်နေနေရတဲ့ပုဂ္ဂိုလ်သူ့ကိုတိဟိပုဂ္ဂိုလ်လို့ခေါ်တယ်လောဘဒေါသမောဟနေတဲ့ပုဂ္ဂိုလ်ကိုတိဟိပုဂ္ဂိုလ်သူကတိဟိပရိတန်ဒီပေကိုညာရှိတဲ့ပုဂ္ဂိုလ်ဒီမညာပုံညာရမယ်တဲ့လောဘဒီဒေါသဒီမောဟဒီလွန်ခဲ့တဲ့ပုဂ္ဂိုလ်ဟာတိဟိပရိတန်ဒီမဟုတ်ဘူးတချို့ပုဂ္ဂိုလ်တွေကလောဘနေတယ်ဒေါသကြီးဧကဟိပုဂ္ဂိုလ်လို့ခေါ်တယ်ပိကံစောခြင်းမှုတော်ရှိတယ်ဒီလနဲ့ပတ်သက်ပြီးတော့မရှိဘူးမေတ္တာတရားမှာထားဘူးကျဉ္ဉံတဏ္ဍအမြဲတမ်းကိုကျန့်စိတ်စိတ်ကြံဖြစ်နေတတ်တယ်။သီလတရားကြီးလုံးကျော်အောင်မဆောင်ချောက်ဘူး။အဲ့ဒီပုဂ္ဂိုလ်ကတကယ်ပုဂ္ဂိုလ်လို့ခေါ်တယ်။တချို့ပုဂ္ဂိုလ်တွေလောဘနဲ့နေတယ်ဒေါသနဲ့နေတယ်။ဝိပဿနာတရားကျတော့အာမထုတ်ဖြစ်ဘူး။ဒါဒိဋ္ဌိပုဂ္ဂိုလ်လို့ခေါ်တယ်။ပေကံစွန့်ခြင်းမှုအာရှိတယ်။သီလတရားကြီးဘာတွေဆောင်ချောက်ဖြစ်တယ်။တရားကြတော့မထိုင်ဘူးတရားအာမထုတ်ဘူး။အဲ့ဒီပုဂ္ဂိုလ်ကဒိဋ္ဌိပုဂ္ဂိုလ်တဲ့။ဒီပုဂ္ဂိုလ်လည်းမညာပုံညာမရနိုင်ဘူးဟုတ်ကဲ့လားမှန်ပါပါဗျာကဲဝိပဿနာတရားတွေအထုတ်ဖြစ်တယ်ရုပ်ပိုက်ဇယနာပဇယထိုးထိုးထွင်းနေကိုကိုကိုပဲအနိစ္စလက္ခဏာညာဒုက္ခလက္ခဏာအနတ္တလက္ခဏာညာလေးတွေပေါ်လွင်နေဒါသည်မောဟနေတဲ့ပုံအဲ့တော့အလောဘအာဒေါသအာမောဟဆိုတဲ့ကုသိုလ်ဟိသုံးပါးတို့ဖြင့်နှလုံးသားကုသိုလ်ဟိသုံးပါးတို့ဖြင့်ရှင်ဆက်ထားသောထက်ထအပ်သောပုဂ္ဂိုလ်ရဲ့စိတ်တည်းဘာပုဂ္ဂိုလ်ခွာရမလဲတိဟိပရိတန်ဒီပင်ကိုညာရှိတဲ့ပုဂ္ဂိုလ်ပဲအဲ့ဒီတိဟိပုဂ္ဂိုလ်တို့ဒီအမြဲတမ်းကုသိုလ်လုပ်ငန်းပေါ်မှာကုသိုလ်ဖြစ်မဲ့အလုပ်တွေပေါ်မှာအမြဲတမ်းစိတ်ဝင်စားပစ္စည်းဥစ္စာရအောင်လဲရှာလဲရှာဝင်ပြီးတော့သာသနာအကျိုးကိုလုပ်ငန်းလေးတွေပေါ်တကယ်လူဖြစ်နေကုသိုလ်လုပ်ဖြစ်တယ်အဓိကပိလို့သာသနာတော်ထဲမှာကပရိယတ်တိကအဓိကပရိယတ်ဒီစာပေကျမ်းကသင်ယူပို့ချတဲ့ကိုရင်လေးဒီဉာဏ်များရှိမှဦးစင်းဒီဉာဏ်များရှိလာမယ်ဦးစင်းဒီဉာဏ်များရှိလာရင်ယဟန်တန်ဃာတော်ဆရာတော်ဒီဉာဏ်များရှိလာမှာပေါ့ကိုရင်လေးတွေမရှိတော့ဘူးဆိုရင်ယဟန်တော်ဒီလေဦးစင်းဒီမရှိတော့ဘူးဦးစင်းဒီမရှိဆရာတော်ဒီလည်းမပေါ်နေတော့ဘူးအဲကြောင့်မလို့တခါတရံပြောရသေးတယ်တချို့ကအာကိုရင်လေးတွေအပြစ်ပြောတယ်ကိုရင်လေးတွေဦးစင်းလေးတွေပြပြမပြောကြပါနဲ့အာယဟန်သာမဏေတွေဝိရိသေခဖို့နဲ့မကြီးလေးဗာလိညာလေးအရေးယူမဲ့ပါလေမလို့ကြပါနဲ့ဒီတဏ္ဍာရောလေးဒီမြန်မြန်ရှိဖို့လိုတယ်တော်တဲ့ယောတဲ့လေးကိုလဲလို့ရှိတာသူတို့ပါရာဇိကမကြောက်ဘူးဂရုကအာဘတ်မသိဘူးသူတို့ကလာမအာဘတ်ကလေးကတော့ရှိကြမှာပဲအဲ့ဒါလေးတွေကိုကဲဒီကိုရင်လေးတွေဦးစင်းလေးကြီးပြင်းလာပြီးဘုန်းကြီးတို့လိုကဲတော့ဝါတော်ဆဲဝိုးဝါတော်ဖြစ်လာပြီဆိုရင်ဒီလုပ်တွေလုပ်နိုင်ပါမလို့ပါမလားပေါ်လို့ကံလို့မကံဘူးရှင်းလို့ကံလို့မကံဘူးမှန်ပါပါဗျာဆောက်ကတော့မရှိဘူးဟုတ်ကဲ့လားမှန်ပါပါဗျာသူ့အချိန်လေးညဝိတာကထုံတယ်လို့ခဏခဏပြောရတယ်တခါတည်းကကြာရင်ဝိတာကတို့ဟာကိုင်လေးဦးစင်းလေးဆောက်ကတော့နဲ့တွေ့လို့ကိုင်လေးလည်းခဏတော့ရော့ချိုရှင်လေးညနေဇရုမလူလေးဒီစားစရာတောက်စရာပေးတယ်ဘုရားကပြောတယ်ကိုင်လေးဒီဦးစင်းလေးကဝိတာကလားသိပြောတယ်အမိပါရောက်လာတော့အမေတယောက်ကျောင်းကိုရောက်လာတော့အဲ့လိုခံစားရတယ်ကိုင်လေးဒီဦးစင်းလေးကအဲ့တော့ဘာဖြစ်လို့တော့ဝိတ္တခါကိုဘုရားကမေးတယ်ဝိတ္တခါတင်ဘာရွယ်ချင်းပြန်ဒီကိုင်လေးတွေဦးစင်းလေးကိုအဓိကထားပြီးတော့ကိုင်လေးတွေကိုထောက်ပံ့ပေးနေတယ်။ဒါဆိုဘုရားတဲ့ဒီကိုင်လေးတွေကအခုတော့ကိုင်လေးပေါ့ဗျာ
လောဘဒေါသမောဟတွေတောင်းကြနေတယ်။မြတ်မကြခင်မှာဒီကိုရင်လေးတွေဟာသီလဝါဒပုဂ္ဂိုလ်ဖြစ်လာမယ်ဗျာ။ယဟန္တာလောင်းလေးတွေဗျာ။ဒီပုဂ္ဂိုလ်တွေအဲ့ဒီပဲယဟန္တာဖြစ်မဲ့ကိုတော်လေးတွေကိုရင်လေးတွေပါ။တပိတော့အနန္တကိုမှန်းတော်ဆပြီးတော့ကုသိုလ်ပြုလုပ်ပေးတာပါဗျာ။ဟာကောင်းလိုက်တာဗျာ။ဝိတာကထုံနှလုံးမူထားတာ။သာသနာပြုစိတ်ဓာတ်ဒီအဲ့လိုစိတ်ဓာတ်တို့ထားပေးရတယ်နော်။ဒီပฏิပတ်တရားအားထုတ်တဲ့ပုံကိုယ်လေးကိုကြည့်ုံနဲ့မပြီးဘူးနော်။တရားအားထုတ်တဲ့ပုံကိုယ်လေးကတော့အထူးပြောစရာမလိုဘူး။ကိုယ်နေတာစိတ်နေတာအတူညာသင်ဝေးပြီးသိကောင်းတာပဲ။ပရိယတ်ဒီသမားနဲ့ပฏิပတ်ဒီသမားကိုရှင်းပြလို့မရဘူးတခါတော့မတွေ့ဘူး။ဘုန်းကြီးတို့ကစာသင်ထဲမှာနေလာခဲ့တဲ့တွေ့တာကသိရတယ်။ဒါတော့တခါတည်းကျတော့ဓမ္မဂရိယာဆရာတော်တွေအပြစ်ပြောတဲ့တန်ခါကိုရင်လေးတွေကိုကိုတော်တို့မပြောနဲ့။ကိုတော်စာသင်ထဲမှာနေဘူးတဲ့ပုံကိုယ်လေးပဲ။ကိုတော်တို့ကိုယ်နဲ့နေခဲ့တာပဲ။အခုအပြစ်မပြောပါနဲ့။တန်ခါရှင်းရှင်း။တန်ခါတဲ့အတိုက်ခံမလို့ပါနဲ့။တဏ္ဍာရောဒီကရံမတိပါနဲ့တကတော့ဆရာတော်တစ်ပါးကဟောရေးမှာပေါ့ဘောလမြိုင်ဘုန်းကြီးမောင်ရေးမှာသွားပြီးတရားဟောတော့အဲတရားဟောတော့အစ်ပြောတယ်ကိုရင်လေးတစ်ပါးကအဲဘွဲမှာသွားပြီးညံ့ဒီမောင်ရင်ကသွားစားနေတယ်မောင်ရင်ကသွားစားနေခိုးစားတယ်ကိုရင်လေးကလည်းအဆက်တနည်းပဲရှိသေးတယ်ကိုရင်လေးနံပါတ်3မှာအဲဘွဲခွက်ပဲညအတတနီယာလေးမှာမောင်ရင်ခိုးပြီးတော့စားနေတာသူကတရားဟောလာတယ်အဲ့ဒီမှာသွားဆုံရောအဲ့ဒါသူအဲ့ဒါပင်လင်မောင်ရောက်တယ်အဲ့ဒါချတယ်သူကပါဠိညာလေးကိုင်းအရင်မဆိုင်ကိုတန်ဃာတော်လေးနောက်တနေ့ကျတဲ့ဆရာတော်လေးကအဲ့ဒီကိုတော်တရားဝဲရက်လိုက်တန်ဃာကိုပြင်မာတာကိုကငယ်ကိုကကြီးလာတာမို့လားမှန်ပါပါအပြင်းမပြောဘုန်းကြီးတို့ဆိုမပြောကိုစားတမင်ကိုစားတာပါလိမပြောတခါနဲ့ကိုစားတာကြည့်ပြီးစီအနေငယ်တော့ပြောပြဝင်လေနော်တေခါဘုရေတခါလေးရဆိုတော့အလုံးအချို့ပုဂ္ဂိုလ်တွေကဆာလုံးမသိမှုရှိတော့စာဖတ်တာဘုန်းတော်ကလာကြည့်ကြောင်းမှာည7နာရီ12နာရီချီစာဖတ်နေကြတယ်။အခုဆိုစာမေးဘက်နဲ့အထူးပြောကြမလို့တော့။ဟိုကောင်ကလည်းနလား3လလောက်ကပဲကိုင်လေးတည်းဒီဘုန်းကြီးညတည်းဈဉ်ညာ6တော့7နာရီ12နာရီရောစာဖတ်တော့ချို့စာအာလုံးရှိသေးတယ်။မိရောက်အောင်ပါ။ခါတိုင်းကတော့ဘုန်းကြီး10နာရီဆိုမိတတ်တယ်။အဲ့ဒီစာသင်သားတွေကလုံးဝမိမတတ်နဲ့။အဲ့ဒါမြင်လိုက်တဲ့အချင်းစာပြီးတော့။အော်သူတို့ဟာဖျားချီဆုံးမကိုရွေ့နေကြတာအာကုန်ရောက်အောင်ရွေ့နေကြတာပြန်နေတာစာအုပ်ကိုမကြည့်ပဲဒီတက်ပြလမ်း6ပြည့်ဇင်းကြံလမ်းကြီးမှာဇင်းချောင်း6ပြည့်စာရွက်နေကြစိတ်ထဲမှာကြည်ယူလိုက်တာမပြောပါနဲ့အဲ့ဒါကိုသာသနာကိုကြည်ယူတဲ့အခါမှာတရားတော်ရွေးပြီးကြည်ရတယ်နော်မှန်ပါပါအဲ့ဒါကိုကြည်ယူတဲ့စိတ်ရဲ့စေတနာလေးတွေသာမန်အကုသိုလ်လေးကတရားတော်တွေမတောင်းပို့တာတော့မဖြစ်ဘူးပေါ့ဒေသနာချရင်ပျောက်တာပဲဒေသနာချလို့ရှိရင်ပျောက်သွားတယ်အဲ့ဒီအပ္ပလိယသာမန်အပ္ပလိယဂရုကဆိုတော့မှဒီတန်ဃာဒိဋ္ဌိအောင်မတန်ဃာဒိဋ္ဌိသိရင်တောင်းမှဂရုကအဘတ်တဲ့မှာတန်ဃာဒိဋ္ဌိအဘတ်တောင်းမှကုစားလို့ရှိရင်ပျောက်သွားသည်လားပါရာဇိက၄ပါးသာကုစားလို့မရဘူးပါရာဇိက၄ပါးကြသွားမယ်ဆိုရင်တော့ဒါလိုအပ်နေရတယ်ဒါမှမဟုတ်ကိုယ်ရည်တစ်ခါချပြီးကိုယ်ရည်ဘဝနဲ့နေရမယ်ကိုယ်ရည်ဘဝနဲ့နေပြီးတရားအထုတ်မယ်ဆိုမညာပူညာရအောင်မယ်ယဟန်ဘဝနဲ့တော့ဘယ်တော့မှမညာပူညာမရတော့ပါရာဇိကကြထားမယ်ဆိုရင်ကိုယ်ရင်ကြီးဘာကိုဆက်ချော့ချလိုက်ချော့ချပြီးအားထုတ်မညာပူညာရတယ်ဒါမှမဟုတ်ရင်လူဝတ်ကြောင့်ကိုပြန်ပြီးလူဝတ်ကြောင့်လည်းဖြစ်ဖြစ်နေလိုက်ဒီအားထုတ်မညာပူညာရနိုင်သေးတယ်အဲ့ဒါလို့ဘုန်းတော်အဲရတဲ့မှာတရားဓမ္မတို့ကုသိုလ်ဆိုတာဟာမိသည်ပုဂ္ဂိုလ်မတို့တွေးတော်ပြီးလုပ်တတ်တယ်ယူရမယ်ကုသိုလ်ဖြစ်စရာလေးတွေကိုတွေးရမယ်ကုသိုလ်လုပ်စရာလေးတွေကုသိုလ်ဖြစ်မဲ့အတွေးခေါ်လေးတွေးအကုသိုလ်ဖြစ်မဲ့အတွေးခေါ်လေးမတွေးနဲ့တခါတည်းဒီလမ်းကြီးတခုတန်းသွားပြီးတော့အကုသိုလ်ဖြစ်နေတယ်။ဟာပါဠိညာလေးဖြစ်တယ်။ခဏလေးကိုမစဉ်းစားပါနဲ့အနာဂတ်ကိုလမ်းမျောမှန်းမျောစာကြည့်။နားလည်ပြီနော်။အနာဂတ်ကိုမှန်းမျောစာကြည့်တော့ဩဒါဒီလိုကိုလို့အကြောင်းလေးကကြည့်ပြီးတော့အကြောင်းတန်မှန်အကြောင်းလေးကတန်မှန်ကြီးမားလာသွားတော့ကုသိုလ်ကောင်းမှုကြီးဖြစ်သွားကြတယ်။ကဲပွင့်လို့တီဝနိုင်ငံမှာပေါ့လေ။ရန်တော်ကြီးတပါးကိုယ်လေးဒီဘောနဲ့အဲ့တော့ဆော့ဝသနေလာခဲ့တာနှစ်ပေါင်း30ကျော်လောက်အဲ့ဒီမှာကြီးကလားတီတော့ဒေါက်တာကာမီမြင်လိုက်တာကြီးကလားတီအကြောင်းရင်းခံပြီးတော့တော်တော်တန်ဃာတော်တွေပြစ်စီကုန်တယ်သူကဘိုးရောက်တီရောက်နောက်ပြီးတိုင်းပြည်ကောင်းလာတဲ့ကောင်းစားလာတဲ့အခါမှာပြန်လာကြွလာကြပြန်ကြွလာတဲ့အခါမှာမထေလေးတပါးမထေကြီးတပါးကအကြောင်းနေမှလာဆုံးတော့အဘွားတဲ့တတိယနေ့တည်းကိုရင်လေးတပါးကိုမထေကြီးရတဲ့80ကျော်80နီးရှိအတိကြီးတော့ကြောင်းနေစရာတော့ကြီးရ။အကွင်လေးတပါးတတိယနေနဲ့ကွာ။ငါသပိတ်ကြီးဆေးကြောပြီးသပိတ်ဆေးပြီးတဲ့ကွင်လေး။ငါဆောက်ကြောပဲညနေကျဝေကြီးငယ်ဆောင်ရကွင်လေးတပါးဘယ်ရောက်နေမှမသိဘူး။အဲ့ဒီအချိန်မှာ
ရန်တော်ဒီကအသက်40တော်ရှိတပည့်တော်ပါဗျာ။အော်ကိုရင်လေးကအဲ့လိုဖြစ်သွားပြီလားမှန်ပါဗျာ။တပည့်တော်ရှင်းလုံးကန်ခဲ့တာဘောလုံးကန်ခဲ့တဲ့ကိုရင်လေးပါဗျာ။အဲ့ဒီရှင်မှာဒီကိုရင်လေးဖြစ်တဖြစ်လိုက်ခဲ့တဲ့ရဟန်းတော်ကယဟန်တာဖြစ်နေတယ်ဗျာ။ဘာဖြစ်နေလဲ။ယဟန်တာဖြစ်နေပြီ40လောက်မှာ။နော်။ကဲတရှင်တို့ကဟာမင်းကွာခုနကမှဘောလုံးကန်တဲ့ချော့ဆော့ကစားတာတွေဂျွန်းထိုးမောက်ကုန်လုပ်တာရေကစားတာတွေရည်ဒီကူးတာမင်းတတိမရတော့ဘူးလားမမပဲအဲ့ဒီခလေးဆိုတော့ခလေးစိတ်ပေါ့ဗျာအခုလူကြီးစိတ်ဖြစ်သွားပြီကဲစိတ်ပြောင်းသွားတာနော်မှန်ပါပါတခြင်းတို့ကဘာစိတ်တယ်ခလေးစိတ်ပါဗျာဒီနေ့တော့လူကြီးစိတ်အရိယာဖြစ်သွားလူကြီးဖြစ်သွားတာပေါ့မှန်ပါကဲဒဂရမတွေရောကဲအိမ်မန်ဒီတို့ကဘာစိတ်ခလေးစိတ်ဗျာအခုရောလူကြီးစိတ်ပါဗျာစိတ်ပြောင်းနေတယ်ဟုတ်လားไอ้พ้องหญิงใส่ปล้องเนี่ยป่าพ้องหญิงไอ้พ้องตีละไอ้ตมะดีไอ้ปัญญาไอ้ฌานะตีละภาวนาดีก็ต่อณลงนาเด้มาไอ้เตอกุตุตัตติติโหปัจฉิติกุตุปัจฉิติโหแท้ท้าเนี่ยปกติไอ้พ้องหญิงใส่ยองใส่ยองเนี่ยตบบ่าวล่ะผู้ไอ้พ้องน่ะมุท่านญาติโกไก่ญาติไอ้ดิพ้องน่ะก็พ้องโหลหญิงไอ้น่ะสิกอกุตุใส่ปล้องหญิงแต่ไอ้พ้องหญิงบ่ผิดเด้စိတ်ကြောင်းရမယ်။ဘာအိပောင်းဘာအိလည်းမင်းရင်အေးဒါနကုသိုလ်စေတနာအိနှလုံးသားအိတမထက်ရမှာကိုဒါနကုသိုလ်စေတနာထက်သီလကုသိုလ်ဒီဘာဝနာဝိပဒနာဘာဝနာကုသိုလ်ကောင်းထက်ထားတဲ့ပုဂ္ဂိုလ်တဏ္ဍာမှာကဲတကယ်လို့များတရားဓမ္မတွေဒီကုသိုလ်ကောင်းတွေပွားလို့ချမ်းတယ်။မင်းပြောနေပဲချင်းနေကိုဖုံးနေပစီအခုလုံးလုံးဆယ်မင်းနေပြီညာတော့လေတချင်းချင်းမှာတရားဓမ္မတွေပါဖြစ်လာလိမ့်မယ်။မှန်ရတာအကြောင်းတကူတက်ဆင်တဲ့လောကဓာတ်တကူတက်ဆင်တာအော်ဒါလောကဓာတ်တက်ဆင်တာမမနောဟောခဲ့တဲ့ဒေါသပေါ်လာပြီဒီဒေါသကိုပါလို့ရမယ်လောဘကိုပေါ်လာပြီလောဘလွန်ကင်းနေပြီအော်ဒီလောဘကိုငါသတိနဲ့သိမ်းဆရာမယ်အဲ့ဒီအချိန်မှာရှင်းရှင်းပါလို့စိတ်ကိုပြောင်းလဲရမယ်ဟုတ်ကဲ့လားမှန်ပါပါစိတ်ကိုပြောင်းလဲရမယ်နော်မှန်ပါပါဘယ်ရှင်မှလည်းမင်းလောကရန်တစ်ခုနဲ့တက်ဆင်တဲ့အချိန်အကောင်းလောကရန်၄ပါးနဲ့တွေ့တွေ့အဆိုးလေးကံလောကရန်၄ပါးနဲ့တွေ့တွေ့လာဘောအလာဘောရတော့အာရတော့နေနေမသာဒုက္ခဒုက္ခတခါတည်းတယောက်တည်းဖြစ်ပြီးတယောက်တည်းနေရပြီးတော့အားငယ်ပြီးစိတ်တည်းကြားပြီးတတ်တယ်။ဒါအာရတော်လို့ခေါ်တယ်။အဲ့ဒါလို့တယောက်တည်းနေရလေစိတ်တည်းကြားပြီးမနေနဲ့။အဲ့ဒါလေးပါတယ်လောကဓာတ်တရား။ဟုတ်ကဲ့လား။မှန်ပါပါ။တယောက်တည်းနေတစိတ်တည်းဖြစ်ရမယ်။တယောက်တည်းနေတရားတော်ဖြစ်တယ်ပဲတော်တော်တရားမှတ်လို့ပဲနှစ်ယောက်သုံးယောက်ဆိုစကားတွေများလာပြီ။ဟုတ်ကဲ့လား။မှန်ပါပါ။ဘုသောစိတ်တွေမွေးလဲတခါတည်းတရားွေလေးဘုန်းကြီးမေ့လာခဲ့တာတရားွေလေးယူလာဖို့တော်တော်မေ့သွားတာ။ပထမတော့တတိယရဲ့နောက်ပြီးကိစ္စတကူရှိတဲ့နဲ့မိသွားတာဟိုတိတ်ခွေတွေယူလာဖို့တိတ်ကောင်းတဲ့စက်ကလေးတွေယူလာတာအလွန်ကောင်းအောင်ကောင်းဖုံးတော့ပဲရှိစက်ကလေးတွေကအဲ့ဒါတွေဘယ်တော့တော့ဘယ်လာလို့ဒီတိတ်ကောင်းအရသာရှိတာဆောင်းဒီနေ့တရားဓမ္မိုက်တဏ္ဍာထဲမှာမိမိနှလုံးသားထဲမှာဗာအိတ်ဒီပြဖြိုးပါသည်ဒါနကုသိုလ်စေသီလကုသိုလ်စေဝိပဿနာလေးတော့ကုသိုလ်ကောင်းမှုတွေဘယ်မှာထည့်ထားရမလဲနှလုံးသားအိတ်ထဲမှာထည့်ထားပါအဲ့ဒီအိတ်ထဲမှာအမြင့်မှထဲ့ပါမြန်ရင်ပြည့်ပြောပြီးတော့နောက်ဆုံးတိကုသို့ဆွမ်းအားတို့ဒီဘယ်ကိုကျေစုပြီးသွားလိမ့်မယ်ဒုက္ခဆုံးကိုကျေစုပြီးသွားလိမ့်မယ်ဒီတော့တတိတ္တရသုတ်တန်ရဲ့ဘုရားရှင်ကခြေသားတို့တဲ့အကျင်ပုဂ္ဂိုလ်ကြီးအလယံပြောင်းပြောင်းအမြင့်မှပြတ်အယောင်လက်ပြီးနေတဲ့လှံကြီးတစ်ခုနှစ်ဖက်ချုံတဲ့လှံကြီးတစ်ခုကိုလူတစ်ယောက်ဒီလက်ပြားနဲ့သွားလကောက်လှမ်းပြီးတော့ဆုတ်ကန်ကြီးခံနေမှာအလေဖြစ်တော်လည်းကောင်းလှမ်းပြီးတော့ရိုက်တတ်ချင်ရိုက်တတ်နေမှာတကယ်လို့အလျံပြောင်ပြောင်လင်းပြီးနေတဲ့အသွားဖြစ်တဲ့ဒီလှမ်းကြီးကိုလက်ပြန်နဲ့ထိထိကန်ဆုတ်ကန်ကန်လှမ်းပြီးတော့ညိုနေပဲတတိနေပဲထုထုဤကဲတော့ပြုတ်လုံးငယ်ဆိုရင်ထိုလက်သည်ရှမ်းသာမလားဆင်းရဲမလားဆင်းရဲပါဘာဖြစ်လို့လဲဓာတ်ကလျံချက်လို့တန်လေးဒီအလွန်ချက်တန်တဲ့ပြတ္တထိရင်ပါပြပြန်ချလွယ်တယ်သိတာလဲဖလိမယ်ပြတ်ချသွားလိမ့်မယ်ထို့ဥပမာပဲတဲ့အာကုသို့တို့မိဒီမှာအနည်းငယ်လဲမကောင်းကြိုးပေးမယ်ကြည့်ရင်တော့မပြောနဲ့တော့နားလည်ပြီနော်မှန်ပါဗျာကုသို့တို့မိဒီမှာအနည်းငယ်လို့ရင်လဲနာမအကျိုးပေးလာလိမ့်မယ်တင်လို့ဒီဒီဓာတ်ကိုတန်လဲကိုခဝဲကကန်လဲမကန်ဘူးထိလိုက်မထိဘူး
ရိုက်တမ်းမှုလည်းမပြုဘူးဆိုရင်ချမ်းသာမှလားဆင်းရဲမှလားချမ်းသာပါဘုရားထို့ဥမာပဲမကောင်းဘူးအကုသို့မန္တန်များတွေကိုယူလည်းမပြုဘူးဆောင်းလည်းမဆောင်းဘူးကာယကံအပြစ်တွေမဖြစ်အောင်စူးစမ်းဖြစ်တယ်ပြင်းပြီးရင်ချင်းမှားပါတယ်သတိထားပြဲပုံအတိခံပေးပါနော်ဟောကာယကံဝစီကံမနောကံကျဲတဲ့တို့ပြောမိလို့ရှိတိခံပြအမရဲ့တိခံပြအကိုကြီးရဲ့နော်အဲ့ဒါတော့ချင်းချင်းပါလို့ရမယ်ဝန်ချတောင်းပါမယ်ဟုတ်ကဲ့လားအကျွေးမရှိတော့ဘူးပေါ့ဒါကြောင့်ဒီနေ့တရားစခန်းအတွင်းမှာအိုအနိမတ်တက်ကတာဝရလဇန်တက်ကဤချိန်ထိဘုန်းကြီးတို့ဘောမတရားဓမ္မဒီဘောမတယောက်နဲ့တယောက်ကုနဲ့တို့ကာယကံဒီပါပြည့်ကြီးပြင်ငယ်ဝစီကံဒီပါပြည့်ကြီးပြင်ငယ်မနောကံဒီပြည့်ကြီးပြင်ငယ်မန္တမတို့ဒီရှိခဲ့ပါပြီရှိခဲ့ပြီပါရှိနေသေးပါပဲတို့ပြည့်တို့ကိုဘာလို့ရမလဲဝင်ချတောင်းပါလားဝင်ချတောင်းပါပြီးတော့ဒီရှင်ကသတိပြောင်းနေတယောက်ကြီးအေးနိုင်ကြပါစီဟုတ်ကဲ့လားမှန်ပါဘုရားဆာရှိတော်အရိယာသူတော်ကောင်းများတဏိယပြင်ရှင်သာတိဘုရားမထီမြတ်ဒီမင်းပြီခန္ဓာဝန်ချတော့ပါဆဲစစ်တာတပိတာဘောကတို့ကိုလက်ညှင်းလက်ဟုတ်ရှိပြီးတော့တပိတော်ရှင်ဘုရားတို့ပေါ်မှာကာယကံဝစီကံမနောကံခြေခွန်းတော်မူကြပါဗျာလို့ရှင်သာတိဘုရားမထီမြတ်ဒီယဟန္တာအက္ခတာဘောကကြီးဖွင့်တောင်းတော်လို့ဒီနေ့ဒီကဓမ္မဒီပေါ်မှာဘုန်းကြီးတို့ဒီပြောမှုဆုံးမှုပြမှုအပြုပြင်လေးတွေအစင်မပြေတာလေးရှိကြလို့ရှိရင်ဘုန်းကြီးများအားဘုန်းကြီးတို့ကိုခွန်လှမ်းပေးပါဒီကဓမ္မဒီပြောပြီဆိုရင်ဘုန်းကြီးကခွန်လှမ်းပါလေဟုတ်တယ်လားမှန်ပါပါတုံးနဲ့တူလည်းပဲခွန်လှမ်းနိုင်ကြပါစေလို့မေတ္တာပို့ပြီးတော့ခဲ့လို့ရှိဒါနန္ဒရံတို့တန်တယံသီလရကံတို့သဗ္ဗတံဒါနန္ဒရံတို့တန်တယံသီလရကံတို့သဗ္ဗတံဘာဝနာပိရတာဝန္တုဒေရန္တုဘဝသာကရံဘဝန္တောသံသရဘုံနေခွေမှာဘုရားရှင်သာသနာမှာဆုံတွဲလို့တတ္တယအကျဉ်းရောက်တရားစကားပွဲဆင်တွဲကြညောင်းတရားဓမ္မပေါင်းတို့ဒုံမေသင်တရားဓမ္မပေါင်းသူတော်အကောင်းတို့သည်တတ္တယကံကံအကျိုးမြတ်လို့ယုံကြည်သရတရားကိုယ်စီဖြင့်ဒါနံမိလူဇာကပါရမီမြောက်တဲ့မြတ်ဒါနတွေကိုတတံတုပုပ္ပမောသာပရဇိနာသုံးနှံပြ၍ပရိယတ္တိသာသနာပฏิပတ္တိသာနာပฏิဝိဒသာသနာတော်ကြီးကိုပူဇော်နိုင်ကြပါစေကုန်သတည်းတိရံဒါနမသိရှိသူရှိလည်းယေငါးပါးပြင်ဇေလီအဋ္ဌကိနဝင်ငူဇေလီသောရိကိုရှင်တို့သွားတော်သီလများတို့ကိုလည်းပဲသဗ္ဗတံနိနိညဏ်ကတိသောကာလတို့နဲ့ရက္ခတို့ကောက်တော်မှာသို့စောင့်ကြောင်းနိုင်ကြပါစေကုန်သတည်းဘာဝနာပိရတ္တဒါနသီလမသိရှိသူရှိလည်းယေသမထဘာဝနာဥပ္ပန္နဘာဝနာသောသောဘာဝနာနှစ်ပါးတို့ဖြင့်ရွှေလန်းမွေ့လျော်ပျော်ကြီးပျော်နိုင်ကြကုန်သည်ဝန္တုဖြစ်ကြပါစေဦးသည်ဘဝသာကရံကာမရူပအရူပဘဝပင်လည်းရည်ပင်ကြည်ကြီးကိုလည်းပဲဓတန်တုမခင်ရှစ်တွယ်သင်္ဘောလေးဖြင့်မသွေမတော်ကန်းသို့ရောက်အောင်ကောင်းစွာမသွေကိုကန်းနိုင်ကြပါစေကုန်သည်ကဲကုသိုလ်ကောင်းမှုတရားတို့ကိုအလုံးတစ်လောက်ကလုံးအောင်မေတ္တာကမ္မထံစီဖြန်ကြမယ်မေတ္တာလွန်မိုကြမယ်အထေရမထေရမညာဘေတဝါချမ်းသာကိုစိတ်ငြိမ်းကြပါစေအန္တရာယ်ကင်းဒီခြင်းလည်းချမ်းသာကြပါစေအာအရမညာဘေတဝါချမ်းသာကိုစိတ်ငြိမ်းကြပါစေအန္တရာယ်ကင်းဒီဒီရှင်ဉာဏ်ဤချမ်းသာကြပါစေအနန္တစိတ်ဓာဝရညာတရဝချမ်းသာကိုစိတ်ငြိမ်းကြပါစေအန္တရာယ်ကင်းဒီဒီရှင်ဉာဏ်ဤချမ်းသာကြပါစေအနန္တစိတ်ဓာဝရတရားဟောဗျာနာညာသရဝသံသာကိုစိတ်ငြိမ်းကြပါစေအန္တရာယ်ကြီးဧဝိရှင်လည်းငြိမ်းသံသာကြပါစေကိုစိတ်နဲ့ပြပေးရန်ကွာဇမ္မာကြပါစေကိုစိတ်နဲ့ပြပေးရန်ကွာသံသာကြပါစေမြေကြာအလုံးကိုစီတော်ဆွင့်ကြုံကြပါစေမြေကြာရန်သူတော်ကမှုအဖို့နေပါစေမြေကြာရေခြင်းကိုရှင်ခြင်းဒီခြင်းကြပါစေခန္တီနရောကိုစီတော်စ
ဆွေမျိုးကြပါစေတို့ရည်သာဆွမ်းကဘာမှန်းဤချမ်းကြပါစေတို့ရည်သာဆွမ်းကဘာ